Entertainment Channel ကို Subscribe လုပ်ထားနော်။ ดิมาทารุก็เลยยัวโหลาเลยมาเนี่ยเมียดิล่ะหึท้าอีโหบอกดาล่ะหุเตลีเมียแหละอะหากูบ้ายหันตาโหเลยกาละแม่มาตั้วจุซุโหลตั้วจุมุโหลอ๋ออีตาอีเลวางเลยอ๋อมาเลรอหอมเมียตอตาเปบาวุอดุดุเวโหปิรอมาทารุก็อโทบูเลยเปบาโหลเช่นตาเตยเอามาครับบ้าอีเฮ้ยอภิเปยเอาบิล่ะมะเลเนี่ยเพลาดีเฉิงเปลี่ยนยอกมาตาเผยอ่ะเลตะเทียเจซุชิโหลสุบิติเสร็จเดมะหอบพูเนาะไอ้มาไว้กูปิรอนุบเบนี่ล่ะตาเผยยอกออกมาโหโหโห เมียสุดาตั้วจุแล้วอ๋อเมียไม่ทันเดี๋ยวโหมาทารุจอกไปซุโลชินเลยเปียละดอทะมินลิจุ้ยเจินเนี่ยเมียมาทาอะต้าบอมาตึกก้าวน่ะเมียโหตั้วบอมาเจซุเล่ชิเลยเอ้บาตาเยไดแม้อเมรุก็รอจุ้ยเจินน่ะบ่ตูรุก็ตะเทรี่สุดออเมรุก็มาทะมินซ้าบ่ล่ะอ๋อติมาทะมินไม่ซ้าอูสุเลยเมียโหหิงกะกองนี่เช็ดเปียวเลยบายแห่งปุ๊บไปไล่มั้ยเลยเมียเนาะอะเราผิดเดมล่ะตาตบอบาตาตบอเปียวๆๆตาตั้วพี่เนาะน้องเจินมาซุโล
มาถ่ายเมนูล่ะลิมาถ่ายอ๋อเมนูล่ะเอ้ยงั้นมาดอกมะหมี่โหเฮ้มะเน้จีอยู่ว่ะเฮ้มาถ่ารู้ล่ะมั้ยสรุปลิบางเนี่ยเจ้าน่ะลาพี่แล้วจุไข่ไล่ตาก่อนนั้นเล่นน้องจังถ่ายมาถ่ายต้อมมาป่ะเนาะอ๋อยาบ่ดิไม่เสร็จไปยังมั้ยแล้วมาถ่ายเมนูตาโกเตียจ่อซ้าแหละถ้าเรามาถ่ายยังมาแม่นุจีแหละโอ้ตื้อล่ะอ๋อเฮ้ยเฮ้ยว่าตาบ่ะครับเนี่ยโจ๊ะน่ะเนี่ยเมนูล่ะบ่าโหมาถ่าเนี่ยลิม
ရပါတယ်ဗျာကျုပ်တို့တော်သားတွေကဒီလောက်ကတော့အပြော့ပါမာလေးစကားတွေများတာပြင်မှန်းရကြတယ်ကိုယ့်ကိုရှောက်ဆက်ချင်ရှောက်ဟာဘုရင်ဘာကောင်းလို့ဖိပုံပြီးပြင်ပါတော့တော့ကျွန်တော်ဒီထုတ်မလာပါဘူးလို့မင်းကပြောဟိုအခုကလေတော့လောက်တော့ရှိမှာပေါ့လာပါဘူးThank you.
နေပါလာကြတယ်ညစာလည်းအချိန်မကြာသေးတော့ဘာကြီးရန်ကစားလို့တော့ဖို့မဟုတ်စီစီထားရင်းနေကြလေးနဲ့စားလိုက်တော့လေရောက်ပါဟာထားကြိုက်တဲ့မုံနေကြီးပဲဘာကြီးရန်ကျေးဇူးတင်ပါတယ်ဘာကြီးရန်ထားကြိုက်တဲ့မုံနေကိုအခုချိန်ကြီးမမေ့သေးဘူးနော်ဒီနေ့ပါမယ်ဒီမှလေးစားလေမမဟုတ်ရစားလို့ကောင်းလားနော်ဟေးစားလေရောက်စားကြစားနေကြတယ်မဟုတ်ဘူးစားရင်ကြည့်စားနော်ရေပြည့်ရင်ငယ်ဖြစ်ဦးမယ်ညီမလေးကိုမစားအောင်ဆိုလဲညီမလေးပဲဝအောင်စားလိုက်လေညီမလေးစားကြည့်ပါလားညီမလေးကောင်းတယ်ဖလာဟိုဒီမုတ်တွေစားလို့အဆင်ပြေရလားမသိဘူးဟိုအဆင်မပြေမှာဆိုလို့လေဟိုမြို့မှာစားနေကြလို့မျိုးဖြစ်အောင်ဟိုကျွန်တော်ချောကလက်လေးဝယ်ထားတယ်ဟိုစားစားစားကြည့်ပါလားအဲချောကလက်လေးတွေရဟိုပန်းတို့အတွက်လားယင်ဟုတ်တော့ဗောပန်းတို့စားလို့ရတယ်လေစားကြည့်ပါလားရမလေးဘောသားချောကလက်တွေမစားစမ်းနဲ့ချောင်းစိုးလေးမပြန်ပေးလိုက်ပေးလိုက်လေပြန်ရတယ်ညီမလေးစားရင်လည်းဟာဘူးစားချင်တော့မှစားနော်ရော့ချူလာတဲ့ချောကလက်တွေရှိတာပဲဒီမှာထုတ်စားလိုက်တော့ပြန်ပေးလိုက်အခုကလည်းလေအားနာစရာဖြစ်ကုန်ပါပြီတနေ့တည်းချေးကိုလာတာစားတော့စင်ပြန်ပါတော့တခုဖြစ်လို့လို့ဟမ်မောင်တီရကြိုးစောရလဲကွာစိုးရတိုင်းတူတော့မှလေဒီမုံနေစားလို့ဘာမှမဖြစ်ဘူးကဲမုံစားချင်တယ်ရေမြင်ရတော့လဲမဟုတ်ပါဘူးကွာဟိုကျွန်တော်ကစိုးရိမ်ပြီးပြောတာပါပြီးတော့ထမင်းစားချင်တယ်နင်းနေဆိုအစားတော့ပြတ်မှာဆိုတော့ညီတော်ဘာရန်လဲနားလဲပါလေကဲညီနွေးကျန်တော့မေးထမင်းစားကြအောင်လေမေးဘိုက်စားပြီးမေးရဲ့အေးဒါတခါလဲဝင်စားလိုက်လေမင်းဖေးစားလဲဆိုလို့မေးထမင်းပြင်နေတာဟာတော်ပဲမေးအားကျွန်တော်စားပြီစားလာတယ်မေးဘီလက်တခါလဲစားမှာပါခါးစားလေအေးလေမင်းလက်တခါလဲဝင်စားလိုက်စားမှာပါဘောအာရောအေးဘီရပိုက်သားလေးစားသာလူပါဗျာရောမေးမေးရမှာအသားလေးဟဲ့တားတားလက်စားအောင်လေအမေတို့ဖေလိုတဲ့ထဲတာနဲ့တားစားဖို့မကြမ်းမဲနေုံပဲဟောကြမ်းပါသေးတယ်မေးရလဲတားပါထီအဖေနဲ့ထီအမေပဲရှိတာဖေတို့မေတို့ဦးမချပဲနဲ့တားဘယ်လိုစားလို့ရတားလေးတော့ဩဒါနဲ့ငါတို့လူမိသားစုမျိုးဝနေပြီးတော့တိုးလာတယ်ဆိုမိမိပြောလို့ငါလည်းခုမှသိရတာငါလည်းသစ္စာမှမအားဘူးဆိုတော့သွားပြေးပြေးမထင်ပါဘူးကွာကဲသူတို့အစင်ဟုတ်ပြေးကြရလားဟာအစင်ပြေးတာဘောဗျာငါတို့ဟာလေအေးမျိုးကိုရောက်ပြီးတော့တတိနဲ့ရပြီးတော့ချမ်းသာနေတာအခုဒီရွာကိုလာလေရလေသူ့ရဲ့ယောက်ျားကသူ့ယောက်မလေးပါပါဟုတ်လားတာသူတို့တွေကချမ်းသာသွားပြီဆိုတော့မာနတွေဘာတွေရောကြီးလာဟိုသူ့ယောက်မလေးဆိုတာရောချောတာသူရောက်မှလည်းချောချောလေးပဲသဘောကလေးကောင်းတယ်လား။အိုမန္တာချမ်းသာသွားရဆိုမယ်လေမန္တာလည်းလုံးဝမကြည့်ဘူးအရင်တိုင်းပဲ။အော်ဒါပေမဲ့အဲ့သူ့ယောက်ျားရတော့ဘယ်လိုပြောမလဲမသိပါဘူးမင်း။မြို့ကတည်းဆိုတော့လေကွာငါတို့တောင်းတသားတွေကိုဘယ်ထင်ကြည့်ပါမလဲ။ကဲဒါရီပြောမနဲ့စားရရှိတာစား။ဘယ်ဆက်ပြောင်း။သူ့နာမည်ကချင်းပုံနဲ့ကျွန်တော်ရဲ့တကယ်ချင်းပဲ။အဲ့ပန်းနုကိုလည်းဒီနေ့တော့လို့ရှိရင်မိန်းကလေးအဖို့ရအောင်ဆိုပြီးတော့သူ့ကိုပါခေါ်လာခဲ့တာ။ပြီးတော့ပန်းနုတို့ခုခဲ့တဲ့ဘာကြီးရဲ့အိမ်မှာလည်းလေဘာကြီးရဲ့လူသားရှိလို့ရှိရင်လူရဝိစားတဲ့တော်တော်သူ့ကပဲလုပ်ပေးတယ်။တောင်းတာတော့ကုန်းလို့လိုက်ရဲ့။ပန်းနုလည်းရွာထဲမှာခေါင်းသားတင်လာသားလို့ရှိရင်မိန်းကလေးပေါ့။ဘယ်လိုပြောလဲ။တောင်းတာကုန်းလို့ခုတယ်နော်။ကျွန်တော်ကြည့်ရတဲ့နောက်တော့ပန်းနုရဲ့သူရတဲ့ဆုံးမလွယ်တာပဲ။ဘာလို့လိုပဲသွားလိုက်တော့လေ။ဟိုမထားတော့ဗာမဲ့လို့ပဲပြီ။အဲ့ဘက်တစ်ချက်တော့ပြီလိုက်။ဟမ်။ဒီချက်ပေါ်ရတော့ကြည့်ပေါ့။ထောက်ချက်လုံးတော့ကိုကိုလိုက်လာ။ဟိုတိုးရီရော်လေသဘောမချောက်ဘူးပေါ့။ချက်ချင်းချက်တယ်။ဒုတိယဖြစ်တော့ရောက်ရောက်ချင်းပဲ။ဟိုကောင်မင်းညူတော့ကြောက်စိတ်နှောက်ချက်ဖြစ်ရ။ဘာဖြစ်လို့လဲကိုကိုရဲ့။သူကရိုးသားပါလေ။ပြီးတော့ဖောက်ပြပါလေလို့။သူရှိနေလို့ထားလို့အဆင်ပြေတာလေ။ပြီးတော့သူကထားရမှာ။ဟာလေကွာမောင်မောင်နဲ့မပြောစမ်းပါနဲ့သွေးဝေးပါလေကိုကိုသိပါလေဒီကောင်ကြည့်ရတယ်လက်ရဲစဲရင်ကိုတနေ့ရပဲကြည့်ရော
ဝဲအိမ်ကိုညီမလေးကကူတာ तू လက်ကိုကင်ပြီးကူခန်းနေအဲ့ तू လှုပ်ရှားလားတကူကလေ तू ကကိုစီလာရဲ့ဧည့်တယ်အဲ့လိုမကြည့်မှဆိုးလို့တာကသူ့မအဲ့လိုစိတ်ရုံးရှိပါဘူးဟာပဲကွာသာကိုပြောချင်လို့ပြောနေတာမှာကိုကိုမှလည်းဒီညီမလေးတယောက်ပဲရှိတာဒီလူတော့ကြောင့်အညာတဲ့ကောင်နဲ့ဖြစ်သွားကိုကိုပဲရင်ချိုးရမှာလေအဲ့လိုတော့မပြောပါနဲ့ကိုကိုရေ तू ကလူငယ်လူငယ်ဆိုတာမြတ်တယ်လူလုံးနဲ့ဒီနေ့နဲ့ဒီချိန်မှာမတိုးတဲ့မကြည့်ပါဘူးလို့ကိုကိုပြောနိုင်မလားမတူဟိုမှာပြောလို့မရရင်ရှိရမယ်ဒီကောင်တော့ပြောရဲတယ်ဒီကောင်ဘာမှဖြစ်လာမယ့်ကောင်မဟုတ်ဟာချွန်လူချွန်လူလူယုံတိုင်သေးတတ်တယ်ဆိုတဲ့စကားကိုမကြောက်ဘူးแกหึงาပြောတော့จ๋าเองาบาပြောไล่จ๋าဟုတ်จ๋าပါดิเสียหลูโดต่ายเตเด้ลูกပြောว่าပါดิหึกว่าเมเซซาโอเมเตเจกันจิฮะเจซวยอาลองก็เลยมาเลยวินงวยถั่วงวยซิงก็เลยลวยหึถั่วงวยอะต้องซี้เดียก็เลยอาลองบยันมาแล้วกว่าฮ่าดีมาเมนโอเลยဟုတ်ရင်ငါတို့ငန်းထဲမှာထားရဖွတ်တက်ကြတဲ့တော့ဆိုးနေတယ်ပေါ့နားလေဆရာကျွန်တော်လည်းစီးနေတေချာလေးလောက်ထားပါတယ်ဆရာဘာတေချာလောက်တာဘာလောက်တာဟောငါမပြောလိုက်ချင်ဘူးဟာထွန်းလူဟုတ်တာလုပ်မယ်ဆိုရင်လည်းစနစ်တကျလုပ်ရမဟုတ်တာလုပ်တော့မယ်ဆိုရင်လည်းစနစ်တကျလုပ်ရတယ်ပေါ့နားလေလားမင်းကငါကလေငါရဲ့ငယ်ငယ်ချင်းရဲ့တောက်လို့မင်းဘောမှာငါဒီလောက်ထိတင်းကြီးခံနေတာတော့ထွန်းလို့မကြည့်ဟာမင်းငါ့ကိုတင်ပေးလိုက်တဲ့မင်းရဲ့စင်းစာအုပ်ထဲမှာဟမ်တင်းနေဆဲကွာနေတယ်ကွာမင်းနားလေလားအဲ့ဒီတော့ရဲစခန်းမှာသွားပြီးတော့ငါအမှုဖွင့်တာကိုမင်းလက်ခံမလားဒါမှမဟုတ်လို့ရှိရင်ငါအလုပ်ထဲကနေပြီးတော့မင်းအသိစိတ်တက်နေမင်းထွက်သွားမှာအဲ့နှစ်ခုတည်းကမင်းကြိုက်ရအောင်ဒီကတုံးချောက်ตุลุตริยามิ้งโกจี้เจดอซะผิดพี่รอให้หอบกว่าดีซี้สาวก็จรเตียวเพลหลุดตาวะเปียดีอวุธะซวยนี่โหนอกแทกไก่ได้ดูชื่อดิโลชื่อเลยส่วนเนี่ยบดุเลยเบยอ่ะอะน่ะจรยังตีจินาเลยตริยามิ้งโกน่ามากันโมลูเตียวหลุดทาเลยเนี่ยดูโอเคသာပါအဲ့ဒါလေးမင်းနာယူသားရင်မဆိုးကြဟာဒီမှာကောင်လားကျုပ်ကလည်းတတိယပေါ်မှာမဟုတ်တာလုပ်ပါမလားဗျကျုပ်ကလည်းကျေတူတရားကိုနားလည်ပါတယ်ကျုပ်ဖေမျက်နာလည်းရှိသေးတာပဲကျုပ်ဖေမျက်နာပြောကျွန်တော်ကလုံးမလားဒါကျွန်တော်တရားကြောက်တုံးတာဖြစ်မှာဗျာကဲဒါဆိုလေမိဘကယူသားဖြောင်းမှတည်းဆိုတော့သတိပြလိုက်ပေါ့ကျုပ်ဒီတိစ္ဆာကိုရောက်လာတာခင်ဗျားတဲ့နောက်ကျတယ်ဆိုမှလောက်တာကတော့10နှစ်တော့ရှိပါပြီဗျာတခါမှဒီလိုမျိုးမဖြစ်ဘူးပါဘူးအဲ့ဒီတတိဆိုတဲ့လူတွေကလည်းအနာမှာကြောက်တွန်းတဲ့လူတွေရှိတော့ဒီဟာလေးတော့နားလည်မှုမပေးတော့ဘူးကျွန်တော်ကိုသိခါလို့ဆော့ကားသွားတယ်ဗျာလောကကြီးကမတရားပါဘူးပြင်းလို့တဲ့ရွာရဲလျှောက်ပြရင်လည်းလမ်းလျှောက်ထွက်လာမညို့လားဟိုမညို့လားပလူရည်တန်းအရန်နှားထောင်လို့ကောင်းတာပဲเนาะမညို့လားအတန်ကိုကြားရတယ်
ปั้นอยู่แล้วตะคุกๆล้านตุลุๆซื้อตุลุๆผิดล่ะจีหวานมาแล้วล่ะดิตัวก็อ่อซုံးมั้ยอ่าจีบ่มาเลยอ่ะเอาจีแล้วบ่เนี่ยชอบเปียวเนี่ยปั้นลุยเปียนแล้วแต่ปั้นตุลุยเลยปั้นลุยเปียนลิชวนตัดดิลิชวนตัดดิอ้าวตัวอยู่ชมเปียบ่ล่ะอ่ะชมเปียบ่อ่าโอเคแกชวนมานะล่ะ เฮ้ยไอ้ยังก้องน่ะเว้ยดิชုံเปียเลยเนาะชอบก็บ่ลุดัดติเลยนอกแท้อืมโจกูดัดเลยเอ๊ะอะสุเปียโจแล้วกูเปียอ๋อแกน่าดอกมาโจกูเปียเอาล่ะอะจูกูดันล่ะหุ๊ดเด้ ปั้นหนูชาแนลซิ้นโหลสิไอ้ตันจ้าหูบาเลยโหดเด้ไอ้ตันจูกูตันมั้ยหอบดีอะตัวนอกแต่บ่ทัดหลุดแต่ติเลยเกๆๆๆๆจนเราก็ไปลุกไข่เนี่ยปั้นหนูอ๋อบ่ลุดแต่ละปั้นหนูลุดแต่ละตะคูลุเปียปั้นหนูล่ะบ้านหนูอ่ะแล้วเข้าดีแต่ๆปั้นหนูอ่ะตลอดแก่ๆๆๆลุกย่ะล่ะเว้ยปั้นหนูเลยมีอยู่ล่ะเนี่ยตัวอ่ะยังเผ่อล่ะเว้ยติล่ะอืม เดี๋ยวนี้ยาวขนาดขนาดลาแกบ่ปั้นหนูเนี่ยจนเราเนี่ยเลยบ่พี่เลยเราไม่ได้อูปั้นหนูยาวซะไปยาวกระเดะจนเราเนี่ยละก้านี่ยิงก็เปียเนี่ยมีหยอดล่ะปั้นหนูอ่ะเลยปี้หลูแล้วอ่ะมีตะคุกๆซิซินไปไล่ไปหอดเดยาวยอกดาแน่แยกดาเอาชีไปมะมาทาแล้วสวยမျိုးเรียนตัวแล้วพุงจ้องตัวแล้วปั้นหนูเบ้มาไล่ไม่ปออูพี่ว่าโกยอ่ะเลยยาวมาชุ่นนี่บ่ติชีเบ้มาไม่ถั่วอ่ะตู้ไอ้นี่เล็ดถั่วล่ะอ้าวสุปั้นหน
Jom aja kan, aje isi ya sura. Tanu lesi me, pilu sih, nuale si me, pilu sih. Jom aja lalu ya, agong lalu me, na? Saja, tanu pilih nari alu, pilih siapa? เก๋ยาวางอกูเย่กูไม่อยากจิ้มหมูเนี่ยตาตัวละเด้บ่ไปผิดๆกว่าตัวอ่ะเปียวเลยเฉยๆเลยจิ้มหนูไม่น้อมเลยถ้าจิ้มเอาเลยพี่เชิญซื้อเองกำมามาได้ผิดๆพี่อาชิมเนี่ยเราก็มาได้ผิดๆเองวิซีสาทเอาตัวจิ้มหนูดิโหทีโลละยาเลยทีโลเจ๊ละตัวอย่างเนี่ยมาตัวตัวละเด้ทีโลตัวมันนี่วินจิไปมาละมาฮะประกันรู้บ่สู้ท่าไล่ดอกนี่ซะมา ก็มาเรียกทำไมซาจิเนี่ยทัดตัวสู้เข้าใจเลยกูทำไมซาจิเองเนี่ยทัดตัวสู้เข้าใจเลยกูเองนี่รู้บ่กูตามเองตัวตัวกันไปยามเลยนี่จำเหรอกูเอาลิปปาร์ตอะไรมาตัวเดียวเลยตัวเดียวมาเลยไม่มาวางไว้ตัวตาดูเลยเลยอ๋อตัวมาปาร์ลุพี่มาละที่ยัวจะไหวมาตัวไปกันกันนานาตีด่าเลยมาเข้าเดียวมาเข้าเดียวที่กองปาร์ลุซิมไปชับพี่เนี่ยกูเองตีเลยซิปุ่มนี่กันเนี่ย
ပါနေနဲ့နောက်ကြတယ်အာနေမဲ့လိုက်ဖို့လိုက်တော့နော်အော်အေးပါအာရပါတယ်တော်တော်တော်ငါလိုက်ဖို့လိုက်မယ်ရပါတယ်ဂျင်းမုံရဲ့ဘာလို့လဲအခုလိုတနေ့ကောင်ရှောင်းနေပြရအောင်ကျေးဇူးတင်တယ်နော်ရပါတယ်မလိုပါဘူးကိုရအောင်လာလဲတူပဲဒီလောက်တော့လုတ်ပြရမှာပေါ့ငါလေးနင်တို့နဲ့ပျော်ခဲ့ရတဲ့ဟာအဲ့ဆိုငါသွားပြီနော်တက်တာ ကိုရဲ့ဘယ်လိုလုပ်လိုက်တာလဲမင်းမစမ်းမနဲ့အပြစ်ပေးတာလေအပြစ်ပေးတာဟဲ့ငါဘာမှမပေးခေါ်တော့ဟမ်အခုဘယ်ချိန်ရှိနေပြီလဲဟမ်ဟာဒေါသရှော့ပါအကိုရဲ့ဒေါသရှော့ပါငါမမေးလိုက်ရတဲ့ကိစ္စကိုဘာမှမေးနေစရာအကြောင်းမရှိဘူးဒီကောင်ငါညမောက်တမင်တက်တက်ခေါ်ထုတ်သွားတာမဟုတ်ပါဘူးဗျာဘန်းတို့ကြီးကရွာနေပတ်ဝန်းကျင်ကိုရှောက်ကြနေတာဆိုတာနဲ့ကျွန်တော်ရဲ့သူရဲ့ချင်း
ไปเลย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 ไป
เมนูพิเศษเปียดนาดิงาอาหลงติดพี่งาจั่วตามาเองงาซุ้มมาปะทุมาซุ้มมาเสียมะลูกอะบ่พ่อเหรออะพ่อเหรอมะลูกบ่เนี่ยไม่ย้ายบ่าเนาะตุ๋มมาบ่เปียบ่ไม่ใช่บ่อูไปนูมาบ่เปียเสียบ่อย่าไม่ซวยไปนูมาย้ายบ่าเนาะมาดินี่ละ小子，你看着，你进来。你有了，你给我生猪完了，妈妈她家里让你找妈妈。 妈妈，别跑！娜娜，娜娜，喂，都说说的了，没跑出来，没叫你们来。他没叫嘛的鬼。 ตาหน้าเจ้าหนีเรียนเนี่ยอ่ะอันนี้ก็มาเลยเนี่ยจีมัวเช่าเลยบุลาขอเลยสุดาจีมัวเบียบยาลูกมีอารมณ์ตีดีบ้างไหมไอ้ลูกเราต้องสู้เราแบบนี้ตาโกดีเลี้ยวเลยสก้าเลยสุดเลยสุดเลยตาเบียลูกมันเส้นอะไรดีเลยยามากูสิกูเปลี่ยนที่ไหนได้ไปพี่ตาลูกว่าชอบกันนี่พี่เนี่ยตาส่งพี่ตามามาเลยกูอ่ะมันสุดาอ่ะเชิงใจน่าจะไหม ตาหนอเลยแม่ท่านเนี่ยเป็นหัวยันตนาเราเว้ยไอ้ลูกลุยเนี่ยมีอะตุลุตเองเนี่ยมาพูดลุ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 ล
Kamu ni ulah. Panu. Nih, panu lagi lah. Tak nak sakat apa lagi. Panu. Minyola, ngaku ramah mah tau biar bikin apa lah. Kau kau ini bayi ya, pungi canggih tu. Kau pah, ramah aku kisah alu kambu. Tunggu dia pah, ni untuk kaya tu ya lo. Minyola, ni yang tanya dia tak tahu lah. Siapa ya? Pah mampir bawa. Jauh jauh eh, kita kalau kena insi bawa. Kau kau kisah ngapai tang mama ya? Lu bawa ubah nu deh. Nenek bapa masih mau, jangan terlalu bangun pihup. Maru, nenek pihup lama. Nenek pihup lama? Oke, kuku iya nenek pihup lama. Bayi yang oleh biar pihup awi. Mama dah le, mata dah le. Minyola, nganiu lasang itu kuku pihup kecilnya. Di nai liu ni tengah no. Ya
ที่ว่าที่นายเลี้ยวอาเมียนั่นติงกามาบ้าพี่ว่าเลยอันนี้ก็เลยอาเมียนั่นตรียานี่ไหมอะไรอาเมียนั่นตรียานี่มาบ้าพี่ว่าเนี่ยพี่ไอ้เบี้ยนอะไรเนี่ย ไม่อยู่แล้วไปเช่าบ้านอะไรไม่รู้เลยนี่มีให้คุณมาไปเอาเนี่ยรู้เลยเนี่ยเว้ยหลังอ่ะไอ้มันลิซี่ได้เหรอมันนะโอ้ไม่รู้ที่ไหนเนี่ยไม่ไปไหนเอาเนี่ยเว้ยไม่ได้ยังล่ะว่าตาซีก้าเสียมาเลยต้องขอเบียร์มาเลยไม่ขอเนี่ยตาเฮ้ลิซี่เนี่ยยืนไว้ปุ๊บเลยตาเลยไม่ได้ตาตัวพ่อมาไม่ขอเบียร์ไม่เชื่ออย่าเอาเนี่ยบอกไป ไม่ตาเพี้ยวตาคนอะไรไม่รู้น้องมีน้องไม่คนไม่คนนะตาไม่พี่อาบ้ามาโอ้เต็มสมัครแล้วดิมีอะไรไม่รู้นั่นก็ไม่อยู่ดีอ๋อเลยเออไม่ได้ยิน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 ได้
你别打我嘛，别打我！这样对人高明，还没有呢，你别多看我一眼，听没？不过别人谁用电话说，你别心里嘛高明。哎，别哦，阿叔就说别没多过来，懂没呢？你别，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 
เฮ้ยป้าอะไรรู้เนี่ยจ้ะเฮ้ยอะไรไม่ได้ดิฮะเอาหนูรู้เพียสิ่งที่ยามไม่รู้ตัวเลยอะไรจะเอาพี่รู้ล่ะพ่อละเมียเมียชินเนี่ยสิ่งที่ยามเราสู้นี่รู้ละเฮ้ยเพียอะไรจะมาตีมาเพียอะไรจะมาเพียไม่ไล่จะมาเพียเนาะสิ่งที่ไม่สนเป็นสิ่งที่รู้เลยพี่มาเป็นสิ่งที่ยามไม่รู้รู้ล่ะไม่รู้ไม่รู้อ่ะสิป้าเอาเด้อปกติเดิมเราเนี่ยเยอะจีเด้เฮ้ยอะไรอ่ะสิสิ่งที่เราเรียนมาก่อนไหมตอนจะตุ๊กพี่มาก่อ
Sulara, I don't know if you lack or have you. Ali, the Tresia person got you like.
ตีเสียงกิสาพี่เนี่ยเว้ยก้าวมาแล้วกว่าตีเสียงอ่ะไปสั่งจะข้ามมาไม่ชีบูบูเราจะคุยอยู่เรื่องงานที่เหนียวไหมก้าวมาเลยสิเอ๋ถ้าตีเสียงไปตีเรื่องหนาเลยมาบ้างเก็บตาไอ้เมียมีเรื่องไม่มีหน้ามันนี่ตีเสียงไปสั่งยานะไอ้เมียต้องเล่นอะไรกันไหมเฮ้ยเมียต้องเล่นอะไรกันบ้างพี่เอ๋เนาะไอ้บ้าตัวบ้าวะเล่นอะไรตัวบ้าวะ哦，光了吧？把给啥去了？那天是对了吧，妈妈？哦，东西的，太忙，我拿来的。今晚就到店拿来了。OK，妈妈。对。嗯？光了，把给啥去了？来来来来来，看一下。 จนเราไม่มาแต่งานพี่ตัวเสียงดีมั้งวิลูกอะไรกันเนี่ยอะไรตระเรศีมาลาวิโรอคุณยิ่งเจ้าหน้าบ้าฮึขมีอะไรกันเลยเบียขนาดนี้ไม่มาบ้าพี่ลูกขนาดนี้ตาบ้าพี่ลูกบดัวบ้าพี่ลูกเนี่ยมีอะไรเจ้าหนี้พี่ลูกเสียบบ้าพี่เจ้าหนี้จ้าหนี้เลยเฮ้ยเฮ้ยเฮ้ยเลยเบียเข้าไปเลยตระเรศีจนเราไม่มาบ้าพี่ลูกตระเรศีมาเลยจนเราไปสั่งจะข้ามมาไม่ชิวบ้า จีโน่ตาเฮียดีจีลาเปียวลูจีโน่ตัดที่สิมาลาบิดอกุนีดาวนั่งละเข้าตาเลยขมิ้นจะจูดมาตะขามะภาษาไม่ต้องรู้ครับผมนี่บ้างได้ขมิ้นภาษาไม่ต้องรู้เลยปูรู้ต้องรู้หรือว่าขมิ้นปูยจีโน่เปลี่ยนไปมาบ้างต้องรู้ละโอเคขมิ้นอ๋อเฮ้ยถ้าส่วนนี้เป็นขนาดไหนวะเนี่ย เอ็งมาเลยเปล่าภาษาอุปบรมมันทำอยู่เปล่ามันนี่มาบ้านเนี่ยตัวเวลาเวลาเสด็จถูกแล้วเนี่ยแล้วก็กิจสัพโอคงดีคงเนี่ยเปล่าคนละตีนเสด็จเราคงน้อยเลยเอ๊ะขณะการก่อเหตุเนาะภาษาดึงอารมณ์เราอย่ามาบอกขณะนี้สาวเนาะ แต่สิ่งใดยากพี่ไม่รู้เยอะเลยฮัลโหลขนาดสาวสาวที่เราเอาไปอุดตัวเราอ๋อพวกนั้นตัวเราไหมอ๋อแต่ที่เราพอมาที่สิ่งนี้เราเลยเนี่ยเจ้าคุณยังจะไปสั่งงานตรงไปเลย ไม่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 ไ
你不要这样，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 
Name is you. Name you. ไปเดี๋ยวเราเชิญมิชูเดี๋ยวละตบเฮ้ยลูกมาที่ไหนจ้า没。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 没
ไม่รู้สิ่งที่ผมไล่จากไม่รู้ไปตัดหรือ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 ไม่รู้ไปตั
ไอ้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 ไอ
ตาบัวยาชีเยรุตาติยัวเลียนี่คัดตัวมาဖြစ်တော့ဟ
ါကြောင့်အဲ့ဒါသာလာနှုတ်ဆက်တာပဲยามีๆอ๋อยามแม่ญาติเอคณะเล็กสร้างเนาะมาเปียกได้ผิดนี่รู้ติล่ะเสียเมียงลุกไปมั้ยเนาะเอ๊ะถูกแล้วพี่ป้าเสร็จอยู่มาบ่เนาะอ๋อย่าเลยเดี๋ยวได้หมอถ่ายไล่ประกันเสร็จแล้วก็ลุกหมูชุบเลยล่ะลูกตะมาเล็กบ่เลยขอออกมาบ่เปียเสียงเลยจม้าลามานี่ญาติมีมวยก้าวยောက်น่ะบลาญัดแต่มาลุกเลยลูกตะมาขอนายมาอู้ดอมาแม่ก็เปียกสิเลยลูกขอไปมาမလီအဲ့စကားတာကြားလို့တော့မိုးမီလာပဲကြီးမြောင်မြောင်သူကနိုင်ငံသားမှာအလုပ်သွားလုပ်မှာလေကြားလို့ဖြစ်မေတာပတ်စံပေးဟင်ပါမင်းအမေဒီကနိုင်သွားသေးတယ်မလားอ๋อเมียละตะနိုင်ငံသားတော့အလုပ်လုပ်နေရလေဗျာပတ်စပို့တို့ဗီဇာတော့ပတ်စံကုန်အောင်ပါအဲ့ရှိရလေးတော့ပေးလိုက်အမေရပြီပြီရှိရလေးဗျာตาအချိန်မရဘူးတော့အောင်ပါအခုလုပ်မြန်မြန်လေးပြီဟဲ့ဒီရောင်းလာမှာ6000ပဲပြီပြီ6000ရှိ6000ပေးလိုက်ဗျာတော်ပြီတော်ပြီမေးအေးမမရလဲဒုက္ခပဲဒီသားပြောင်းနေတော့ဟဲ့မင်းကဘယ်သူလုံးဘာလုပ်တာတော့ဘယ်ရလဲဟုတ်ကျွန်တော်အတော့ကိုဝိုင်းပြီးတော့ကုညီပေးခြင်းပဲโอ้เมียกูญีนายเมียบ้าปะสะไม่ไปไหนหนูฉันก็ปะสะไปจังไม่รู้บ่าวดอกเอ้ยฉันกูญีไปจังโหลเจ๊ะมึงหาซาแล้วซาแล้วไปมั้นตรงอ่ะพี่โอเคนี่มึงตาเบี้ยล่ะเดี๋ยวฉันก็ตัวละละมาดอกโอ้โดสีมาดอกลูกตะมาหลู่ดาดอกอํานแม้ตาเอ้ยဒါပေမဲ့ဟိုလားကရဲ့ဘာရဲ့တော့မပြီးနိုင်ဘူး။ဝိုင်းလို့ဝိုင်းစားပေါ့ကွယ်။အတော့ကျွန်တော်ဒီဆိုင်မှာလက်ခံမယ်။ဘာသာခံတာတော့ရဲ့ဟိုကျွန်တော်တက်ကလေးလားကမလို့ပါဘူး။ကျွန်တော်တက်နေစရာလေးနဲ့စားစရာလေးနဲ့ရမယ်ဆိုရင်လည်းအញ្ញမ်းကိုအဆင်ပြေပါရတော့ရဲ့။အတော့ကျွန်တော်တိုက်တာခိုင်းပါတော့ကျွန်တော်အလုပ်လုပ်ပါမယ်။အေးအေးဒါဆိုအတော့ရှိမှာပဲနေလေ။ဟိုအတော့ရှိမှာတဲ့တားတဲ့အလုပ်တွေတော့လည်းတားသွားပေါ့။နော်။ကျေးဇူးတင်ပါတယ်တော့ရဲ့။အတော့ကိုလေကျွန်တော်ရဲ့အဒီပြားလိုပဲသဘောထားပါလား။เจ้ามาโมลิ่งจับมาดิเก้มาตาญาณได้จ้ะพี่รู้สิอเมียวกูเดี๋ยวไปลีไปแล้วกูเลยกินพี่ออกมาตริทาโอเคอเมียประกันนี่ตกละตัวขึ้นมาได้แล้วครับเอ๊ะအော်ရင်းလို့လို့ပါလားဒါလည်းအမေကိုမင်းညို့လို့ကုညီလုပ်ပေးလို့ဟာမင်းလို့ပြတာဒီလိုတော့လုပ်စရာလားအမေကဒါနိုင်ငံသားတော်ရင်းမှလုပ်လို့ပါလေအခုဟာမနေ့ဘောဘွဲကောင်းတယ်အမေကဘယ်နဲ့ချက်စီအဲ့ဒါပြည်ဆိုင်မှာတော့ကြည့်လို့လားအမေရှိရတာပတ်စံနေတာဟုတ်ဒါပဲရောအမေတထောင်လဲလားအမေနောက်တော့ငါ့လောက်တက်ပြီးပါအောင်မေဟာဟိုမှာတော့ပြည်တော်ကြီးမိုးလို့ပါလေစားအောင်မင်းကလည်းကစင်းနေလို့ရပါတယ်ပူတဲ့ငားရပြန်ပြီနော်ဟောအမေရလဲဗျာ
ဒီ900အမေတို့လည်းမစင်းရတော့တားတော့လည်းမချမ်းသာတော့เนาะဒီမှာတားနိုင်ငံသားမှာသွားပြီးတော့အလုပ်လုပ်ပြီးလို့ရှိရင်အမေကိုအတူရောအရင်ရောပြန်ဆက်မယ်ဗျာเนาะဟုတ်ပြီလားကောင်းပါဘူးလိုက်တော့ဘူးလိုက်တော့ကောင်းပါ you you ဟေးကိုတို့ဖေးရပြီဘာပြောပါလဲအော်သူနိုင်ငံသားမှာအလုပ်သွားလုပ်မလို့တဲ့အလုပ်လို့စေတော့အမေကပတ်စံစုပေးနေရတာသူနိုင်ငံသားမှာအလုပ်လုပ်လို့ပတ်စံနေရရင်စုပြီးတော့အမေကိုတိုးရင်ရောဆက်မယ်လို့အဲ့လိုပဲအမေပြောပြောတာပါပဲဟင်ဘယ်လိုသတိလိုက်ရမလဲနော်အေးအေးမမြနေပဲသွားလေအမေကဈေးသွားဝယ်တယ်လေးမိုင်အမလေးအာကိုရှိလို့ဆိုင်တော့ပြစ်ထားရတာပေါ့ဟုတ်လားဟုတ်ပါတော့ဟုတ်ပါဟုတ်ပါဒီရတော့တော့ရတော့ဗောဗျာမနေ့ကစိုက်ထက်ဖို့ကဒီနေ့ဈေးဝယ်ထားမှရပါလေ။ဟုတ်။အေးရ။ဟာဟုတ်ပြီ။ရရရ။အမြင်မင်းတော့ငါကိုယ်တည်းပဲရနေပြီ။ဘယ်ဘက်ဝိုင်းကူတော့ရတော့ဗော။ကဲကျေးဇူးများတယ်မိုင်နောက်လေးလာဆောက်ကြအောင်နော်။ဟုတ်ပါလား။ဆောက်တယ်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 ။ကဲမင်းယောအမေရော။အော်ဈေးသွားတယ်။ပတ်စံဘယ်လောက်ရှိ?ပတ်စံဘယ်လိုရှိမှလဲအမေကဈေးသွားတော့ဈေးဝယ်ဖို့တက်ကိုပတ်စံနဲ့ကိုယ်ယူသွားတာဗောမင်းတော့အလုပ်တွေလုပ်ပြပြီးတော့မင်းကိုဆွတ်ဆက်ဖားနေတယ်မင်းကအရှိမဆွတ်ဆက်ပြီးအလုပ်တွေလုပ်ပြငါအလုပ်မလုပ်တော့ငါအစုခံရတယ်ကွာမင်းကကိုတို့ကျော်အဲ့လောက်တော့တွေးတဲ့သားပဲအဲ့ဒါဆိုရင်လည်းကိုတို့ကျော်အစုမခံအောင်အမေဆိုင်မှာလာပြီး never ကူးလို့ပြလိုက်ပေါ့ဗျာဟာဒီမျက်နှာကိုကြည့်တာငါနိုင်ငံခြားသွားမှာလေဒီလိုပိပိတိတိအောက်တက်ကြရလို့မျိုးငါလုပ်မလားပကံဆေးတဲ့အိုးတိုက်တယ်ဆိုတော့မင်းလိုတော်သားမျိုးနဲ့မှကြိုက်တာကွာသိလားဟုတ်ပါရဲ့ဗျာကျွန်တော်အလုပ်ကအောက်တန်းကြတယ်ပဲထားလိုက်ပါဦးဒါပေမဲ့တော့ကျွန်တော်ကြောက်ဦးတာတော့ပညာဘတ်တစ်ဖက်နိုင်ငံခြားသွားလို့ရှင်လဲဟိုရရင်ပကံပဲဆေးရတာဟာကွာငါပကံဆေးရမှာလားအာကန်ဆယ်လို့ရှင်အဲ့ချက်ဆိုးလဲလို့တော့လို့ရလို့အောင်ပါဗျာဗျာမင်းပါဇက်ပုတ်ကြီးနဲ့ရှော့မပြောနဲ့တော့ငါဆွတ်ထိုးမိလိမ့်မယ်ကိုရွှေကျော်ကိုရွှေကျော်ကိုရွှေကျော်ဟာလေခမရမင်းဈေးထဲမှာကတ်တိုက်လို့လဲဗျာဟာမင်းမေဟာမေမေလူစောဗျာကျွန်တော်မေးဘလို့ဖြစ်တာလဲဗျာလို့မဟုတ်မေဟာစီဘောဖြစ်ပါမစီဘာမမမစီဘောဖြစ်ပါဟာမေကဲမင်းညအမေလဲသုံးပြီးသွားတယ်ရက်လဲလဲပြီးသွားပြီကွာငါဒီအုံရောက်ပြီးတော့နိုင်ငံခြားကိုသွားမှာဆိုတော့ကျော်သိပါတယ်ဗျာရက်လဲပြီးရတယ်ကျွန်တော်ဒီအိမ်မှာနေခွင့်မရှိတော့ဘူးဆိုတော့လဲနားလေအဲကြောင့်ဝက်ဆိုင်လေးနေပြီးရတယ်ကျော်တော့ကောင်းတော့ကွာအဲ့လိုလိုက်ပြီးတော့ပိုကောင်းလာဟာနေစမ်းပါဦးနာကြီးကတော်တော်တန်ဖိုးရှိမဲ့ပုံမင်းတို့ကောင်းမျိုးရဲ့လက်ထဲမှာဒီလိုနိုင်မျိုးရှိတာမယုံနိုင်စရာပဲလို့အဲ့နိုင်ကြီးကကျွန်တော်လက်ဆောင်ကြထားတာပြေးပါကျွန်တော်နေစမ်းပါကွာမင်းကလည်းအပေါ်လေးလာပြောနေတယ်ဒီမာရမင်းဒီနိုင်ကြီးခိုးတာကိုတို့ကျော်ခင်ဗျာကျွန်တော်မစော်ပါနဲ့ကျွန်တော်စင်းရဲပြင်မယ်အဲ့လိုအောက်တန်းကျတဲ့အဲ့လိုမျိုးဘယ်တော့မှမလုပ်ဘူးကျွန်တော်လက်ဆောင်ကြထားတယ်လို့ခင်ဗျားကပြောထားပြီးပြီကျွန်တော်နိုင်ကျွန်တော်နေစမ်းပါဆိုမင်းကလည်းစကယ်ကြီးတကယ်ကြီးငါလာပြောတယ်မင်းတို့တန်ဖိုးမရှိတဲ့ကောင်ကြီးရဲ့လက်ထဲမှာဒီလိုတန်ဖိုးရှိရဲ့နိုင်ရှိနေတော့မင်းခေါ်ရလို့ပဲဖြစ်မှာပေါ့ဟမ်ကိုတို့ကျော်ခင်ဗျာကျုပ်ကိုဆိုရတယ်အများများနေပြီကျုပ်ကတန်ဖိုးမရှိတဲ့ကောင်မဟုတ်ဘူးခင်ဗျားကတန်ဖိုးမရှိတာတနေကုန်တနေကန်ဘာအလုံးမမလို့ပဲနဲ့အမေလုံစာကိုထိုင်စားနေတဲ့စိုက်ကုန်မြင်လေးကခင်ဗျားခင်ဗျားကတန်ဖိုးမရှိတာမင်းတို့ကောင်ကြီးရောငါ့လိုကောင်ပြန်ပြောရေးကဲကွာခင်ဗျားကိုတို့ကျော်ခင်ဗျားမိရဲ့ကျေးဇူးတွေကျုပ်ပေါ်မှာအများကြီးရှိလို့ခင်ဗျားကိုကျုပ်သိမ်းကြီးခံလိုက်တာဒီမှာကျုပ်ကတန်ဖိုးမရှိတဲ့ကောင်မဟုတ်ဘူးဗျကျုပ်ကဘယ်လို့ပုံမဆိုလုံရဲတယ်အလုံးမရွေးဘူးခင်ဗျားမိရဲ့ဆိုင်မှာပကံဆက်လဲကျုပ်ကဂုံငယ်လို့မထင်ဘူးကျုပ်တို့အလုံးမရွေးတဲ့ကောင်မျိုးဟာကျုပ်မှာအမြဲတမ်းအနာဂတ်ရှိတယ်မျှော်လင့်ချက်တွေရှိတယ်ဟုတ်တယ်ကျုပ်ပကံဆေးတယ်ဘာဖြစ်လဲအဲ့ဒီပကံဆေးနေတဲ့ကောင်ကတစ်ချိန်ကျလို့ရှိရင်တစ်ချိန်ဖြစ်မလာလို့ခင်ဗျားပြောနိုင်ခင်ဗျားနဲ့ကျွန်တော်တစ်ချိန်ကျရင်တော့ပြန်တွေ့ကြအောင်ပါအဲ့လိုတွေ့ကြတဲ့အချိန်ကျရင်ဘယ်လိုအနေထားမျိုးနဲ့ပြန်တွေ့ကြမလဲဆိုတာခင်ဗျားစောင့်ကြည့်လိုက်ပေးစမ်းညာအကျုံပါကြီး
我操，明天都要挂。对家伙，哼，六万的别那么细，你那个毛的龙，你的龙嘞，几家的了不挂要，几家的了不？哎，小路都搞完了哇！咱们今天早上啊，你老板急不着，搬的药、垫的药，恁这点子买来的，恁那多钱呢？哇，少吧的嘞，哇，几块也没的，够完了。嘿嘿嘿，对吧？你怎么没让我到南边呢？没让谁没让了？嘿，人家有啥有啊？哈，不露皮咋嘞？不露皮啊嘛嘞，没啥人呢，西租买租边呢，我话说的也说的，人哪哪的？哦，这样嘞，没讲别的话嘞，人家是人来表过。嘿嘿嘿，表在哪？我怎么没爬楼嘛？爬楼嘛，人家老蒋啊，家外没包括。开吧，哇，蒋家家外老来吃啊，那老蒋啊，那都都顾不了养了，比如说没有啊，直接比较老皮没好不啦？没生地方嘛？哎，你们生产的怎个样子？花都的，地沟的，老板这个叫顾你啊嘛呗，啊，顾皮啊。皮啊嘛。妈，哎妈，皮啊嘛你们好不呢？啊，弟弟把工呢，啊，弟把我养嘛，你好给你妈哩，我没哩。哎呀，弟弟养没着，班里的养没。地老老你表老养没的了，哇，我没有了那么丢。班里的老养了没的？啊，班里的老出来吧，看见？那他们不是那些都老养吧？啊，妈的，班里没有了。你也想跟我养你了哦？妈，他都让我们杀掉了，谁在里头弄骗的？好的，妈他爷。妈他都给你杀了嘞，叫对象没丢嘞，杀对不嘞，亲你也没被保护呀。你老爸呗，不娃到处在那留下你啊。没，没有啦，你也不娃讲你话，表了吧啦。真的哦，谁让我讲的嘞？哦，让我那个讲我嘞，怎么样？没讲我那个，已经丢怪。哈哈哈哈哈。对啊，老爸，妈他，都叫你的嘞，都那没啊，都忙嘞，都弄得干净嘞，谁顾不着养肥你？没有啦。哎呀，侬话咯，妈他都哎呦，没丢路没拉了，别在那么修了。阿公，妈他都哎，你啥表给没？想我拉给阿妹家了。不给妈妈了，拉给妈我。你是谁拉给的？我送的。嗯，拉给。妈，妈他呢？搬出去啥啊？所以哦，地里的就拉。没有拉耶，都是哎呦拉，底下有拉些阿姆路啊，我以为拉了也给啥？我打牌个没有拉。哦，真到这个阿爸没接话哦。我都顾得下来，多会你啊，妈冇得。赛马养的阿弟里的有啦，啥事情都办，啥喏？哎哇，我真的赛马养我几少，我先别啦。啊，先别嘞，妈太，都都想话嘞，我不老想话嘞，说嘞，哎，第一天呀，故事就喏阿弟家跑得偏的。哦。比如第一天个林阿汤不老想话啦，你阿来不收，就喏大家都都理解嘛。嗯，你表的啰嗦喏，赛马钱你都老讲哪位？你阿掉车的马是咯，我以前得接得接，交唔起吧？你妈不为你接。哈，你妈话嘞，妈太，就喏。不是我。哎，你到了。我没去了，到你了。好，结束完了。嗯，你那啥那个男的骗你的，是咯？为啥来都答应我哦？没有进来，你那骗个来着没？我啥嘞？就到交家里呗。嗯，爸妈没去保庇，那我啥嘞？先别话嘞。哎，老来陪好爸妈，过没有来？当妈阿哥，如妈阿婆的，我谁在那那边玩咯？好嘅喎！哦，你好，我得攞下你，你嘛呢個冇多嘅，依然係事嘅，媽睇翻要俾兩蚊。啊，好，你睇下你啦。咁樣啦，依家。阿媽啊，你依家到時候唔好，反正我對住先啊，依啦。嘅喲，你又嚟，點啊？你呢度係要打多啦，媽睇下當媽去收嘢啊。现在来路线多么多啊，地吧嘞嘛。我这老阿哩，哎，没过一年年阿姨么啦，他养的东家姑孙都骗他啦。哦，伊阿姐咪阿路吧，哎，伊阿养的阿下来的喏。对。哈，我嘛鬼骗来。阿姑，你把不都养你来进来吧。对吧嘞，有几面。哦，张咪。哥对，哎，这块哪有给吧？这什么？这地我也一地嘛了，哪都不了。
အခုမကြိုက်လို့ခင်ထားတဲ့အင်ဂျီလေဟုတ်တယ်အဲ့ဒါကွန်မင်းညွှန်လာပေးမလို့ကိုကြီးမကြိုက်ဘူးမလားငါမကြိုက်ဘူးလို့ဘယ်တော့မှပြောမိလို့ပြီးတော့ဒီအင်ဂျီတွေကိုကုမ္ပဏီရောက်ဝန်ထမ်းတွေကိုငါပေးမယ်လို့ပြောထားပြီးသားဒေါ်မြင့်ဒေါ်မြင့်နော်ဒီအင်ဂျီပြန်ရောကျွန်တော်ခွင့်ပြုပါအောင်ဗျဟိုအတီးလေးလည်းပြန်ပြီးတော့ရောင်းရချင်လို့မှတ်ထားပန်းတို့ကျွန်တော်သွားလိုက်အောင်မယ်နော်တမင်းဆိုင်မှာပြန်လဲမင်းညွန်လာရယ်မစားတော့ပါမှတ်ထားရယ်တော်ဆေးရောင်းတဲ့ချိန်မပြီမှဆိုလို့ကျွန်တော်ခွင့်ပြုပါအောင်နော်အကိုလောက်ပေါ်တော့လေမဟုတ်ဘူးမင်းလောက်ပေါ်ဟုတ်လို့ငါရင်ငါပေးချင်တယ်လို့ပေးမှာပေါ့တော်တော့ကိုရယ်မမထားလည်းတော်တော့နော်ဒါထပ်တဲ့ဆိုင်ကြီးမဟုတ်ဘူး။မထိုင်အဲ့ဒါကိုကြည့်နော်။နေကြည့်တာ။အကိုကြီး။ဒီနားမှာဆိုင်ထွက်တယ်လေ။ဟိုမင်းညိုလာတို့ဒီနေ့ဆိုင်မထွက်ဘူးလား။ဟောမင်းညိုလာတို့တုံးမောင်တို့ပြောရတာ။ဟုတ်ကဲ့။သူတို့ကစိုက်တက်ကရနဲ့ဖြစ်သွားပြီကြ။ရရတဲ့တဲသွားပြီးတော့ဘယ်ကိုပြေးလိုက်။ဟောပြေးလိုက်မယ်သူစား။ဘယ်ရမလို့လို့ကျွန်တော်ဆိုင်ထိရောက်လာကြရလဲ။အော်လာချင်တော့လေဒီလိုပဲစုံစမ်းမိလာရတာပေါ့ဟာ။မမောနော်တော်တော်တော်ဆင်ကျင်နေပြီ။လမ်းပြေးသေးတယ်ပေါ့ကနေ။ချက်ချင်းလက်ငင်းကြီးကိုကြည့်ပါအောင်ဆိုင်နဲ့ကစားနေဖြစ်နေ။ဟုတ်ကဲ့ဆိုင်ကြီးကတော်တော်စုံတာပဲ။လီမိုလီတပြိုးလည်းရင်မဟုတ်တော့အသီးရောအများကြီးပဲ။တောက်ခေကကဲလို့ဟိုတပိတ်ခံရအမကြီးမှားလိုက်တည်တည်ငါတော့ပို့လိုက်ပြီနော်။ Okay okay ကျေးဇူးပါနော်။တေချာကြွလိုက်အောင်နော်နောက်ကိုလည်းအားပေးပါအောင်လို့။မင်းတို့လားမမထားတော့အိမ်လာမယ်တော့လားဟုတ်ဟာလေမင်းကိုပြောလိုက်တဲ့စကားကိုကြောက်ပြီးလာတော့တာမဟုတ်ပါဘူးမမထားရဲ့အဲ့သဘောမျိုးလည်းမဟုတ်ပါဘူးဟိုကျွန်တော်ကလည်းဒီမှာအခုလိုမျိုးဆိုင်လေးနဲ့ဖြစ်လာအောင်လေဟိုစူးစမ်းပြီးတော့အလုပ်ကလည်းရှုပ်နေတဲ့အခါကျတော့လေဟိုအဲ့ဒါကြောင့်မလာဖြစ်တာပါဟိုတမင်တခါမလာတာမျိုးမဟုတ်ပါဘူးဟုတ်တယ်ကိုကိုကြီးကလည်းလည်းကြည့်ကြည့်ကြောင်များတယ်အတောင်းမှလာရင်ဟာဒါမဲ့ဖြစ်ဖြစ်အိမ်မှာငါရောမမထားရောရှိရဲ့မင်းလာလေလေနော်မင်းလာမယ်နေ့ကိုမထားဟင်းနေအားလုံးချက်ထားမယ်။ကဲပါ။မင်းလာမယ်နေ့ကိုအတိအကျပြောနော်။ဘယ်နေ့လာမှာလဲ။ဟိုအိမ်မှာငါတို့ဟင်းနေချက်ပြီးစောင့်နေတယ်။ဟုတ်တယ်။အေးပါဟာ။နေ့ကလာစီနေဆိုငါလာပါဘော။ဒါမဲ့တောက်ကြနေလောက်ကြလို့ရှိရင်အိမ်မလာခဲ့ဘူး။ဟာ။ဟင်းနေရလည်းအများကြီးပဲ။မထားရဲ့ဟင်းနေအဲ့လိုအများကြီးချက်ထားစရာမလိုပါဘူး။ကျွန်တော်တစိမ့်မှမဟုတ်တော့ဘူး။အော်အဲ့တဲ့အကြီးမှတော့ဒီနောက်တော့ချက်မှာပေါ့။ဒါပဲနော်အများကြီးစားရမယ်။ဟုတ်တယ်။ချက်တဲ့လူကစားစီခြင်းနဲ့စိတ်နာနဲ့ချက်တာတော့ဝစားရမယ်နော်ဟာကျွန်တော်တော့အကြက်ကိုင်းနေပြီဟိုတော့တော့စားမယ်လीဒါပေမဲ့တယောက်တည်းစားတော့ပြင်းစရာကြီးဟိုအားလုံးလက်ဆောင်စားကြမယ်လीအဲ့ဒါမှပြောဖို့ကောင်းမှာပေါ့အဲ့ဒါရင်ကျွေးရလေအဲ့ဒါရင်စားရမှာပြီးမှအရှင်စားမယ်ဟာမလို့ပါနဲ့ဗျာဘလို့ပဲဖြစ်ဖြစ်ထမင်းဆိုတော့လက်ဆောင်စားမှာအတူတူစားမှာထမင်းမိန်တာနော်အတူတူစားမှာနော်တူစားလိုက်တော့ပါထားအောင်နော်ကဲညီမလေးအဲ့ဒါတော့တောင်းဆိုနေပြီကဲအတူတူစားရအောင်ဟာကျွန်တော်ကဟိုသူကြီးနဲ့စားတော့လေတော်သားဆိုတော့လက်နဲ့ပဲစားမှာနော်။ Okay ကြိုက်တယ်လို့စားပါ။အထူးအဲ့တဲ့တော့ရောက်နေတာဟုတ်။ဟာ။ဟင်းနေရာလဲစုံလို့ပါလား။သာသူ့ဘဝမှာဒီလိုကောင်းကံတစ်ခါမှစားဖို့မရဘူး။အာကိုကိုပြောတော့နေ့လည်စာထမင်းကိုအပြင်မှာစားမှာစို့။အဲ့စီစဉ်ပြတ်သွားတယ်။အာအဲ့ဒါဆိုရင်လည်းကိုကိုတစ်ခါလေးထမင်းဝင်စားလိုက်လေ။စားတော့ပါဦးထားရဲ့။အထူးဧည့်သည်တို့ယူတေးချာလေးကြီးစားလိုက်။ဘောစားကဲကိုမင်းညူလာရင်ဒါကိုမင်းညူလာအတွက်ဖွေးကကိုမင်းညူလာကဝန်ကူညီပေးလိုက်လို့လေကျွန်တော်ဖွေးရဖြစ်သွားတာဗျအခုဆိုရင်ဒီကောက်တက်ခန်းနဲ့ရောင်းထွက်သွားပြီ
ဒီကောင်နိုင်ငံရေးသွားမယ့်ကိစ္စလည်းအဆင်ပြေသွားပြီဗျာဟုတ်တယ်ဗျာကိုမင်းညွန်လာကြီးကျွန်တော်ဒီတိုက်ထောင်ရောင်းချင်တာကြားပြီဘလို့မှရောင်းမထွက်ဘူးကိုမင်းညွန်လာဝေမီကူညီလိုက်မှဒီကိစ္စအဆင်ပြေသွားတာခင်ဗျာတော်တယ်ဗျာအာမဟုတ်ပါဘူးဗျာကျွန်တော်တော်လို့မဟုတ်ပါဘူးဟိုကန်ဆက်လို့ဖြစ်တာပါအာလုံးကန်နေကောင်းကြလို့လေဟိုအလုပ်ကလည်းဖြစ်သွားတာတရားတော်ဗျာကန်ဆိုတာအလုပ်ဗျာကိုမင်းညွန်လာအလုပ်ကျူးစားလို့ဒီလိုကန်နေကောင်းနေတာပေါ့ဗျာအခုဆိုရင်လေတတိတန်းမှာခင်ဗျားကြောင်းနေပြောနေကြပြီဗျာဟုတ်တယ်ချစ်တော်ချောင်းပြောနေကြတယ်ဟုတ်တယ်ခင်ဗျားတဲ့လမ်းဘေးတည်တည်တဲ့ဘောကနေပြီးအခုသူစိုင်းနဲ့ကနားနဲ့တော့ဖြစ်သွားပြီတဲ့ဒီကြားမှာလေအားရအားဆိုတိုက်ခန်းရောင်းဝယ်ပွဲစားရလေဝင်လို့လည်းသေးတယ်လေဗျာအဲအဲ့လိုတင်းကြုံကြီးပတ်စံတွေရှာနေရလေခင်ဗျားကမိမယူဖို့လားမသိဘူးလို့တော့ပြောနေကြတယ်နော်အာမဟုတ်ပါဘူးဗျာလူဆိုတာအလုပ်တော့လုပ်ရမှာပေါ့ဗျာဟုတ်တယ်မလားဟိုတိုးတက်တယ်ညာတိုးတက်အောင်တော့ဒီလိုပဲရှာညံပြီးလုပ်အောင်ပေါ့ဘာကြီးမကြီးသာဝိပါဗျာတော့ဖြစ်တာပေါ့။ဘာပြောဗျာအခုဒီကိစ္စတော့ခင်ဗျာလုတ်ပေးလို့သာအောင်မြင်တာဗျာအဆင်ပြေတာအဲ့တော့ကျေးဇူးရမ်းတင်တယ်ကို။ကျွန်တော်ကလည်းကျေးဇူးရမ်းတင်ပါတယ်ဗျာ။အခုလိုမျိုးကျွန်တော်ပွဲကတကယ်ကိုဟိုဖက်တဲ့တန်တန်ပြီးလား။အရင်ကျေးဇူးတင်တယ်။ဟုတ်ကဲ့ဗျာ။နောက်လိုလားရှိလဲကျွန်တော်ပြောပါတော့။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့ကျွန်တော်တောင်းယူပါ။ဟောအေးလေးတော့ကောမတော့တော့ဘူးလား။ဟောအာနေပါသေးဗျာကျွန်တော်မတော့တော့ဘူး။ตู้เด password ตั้วลงไปหมดเลยฉิซี้เลยจ้ะเออเก็บตั้วได้หมดจ้ะเนาะโอเคครับโอเคครับเจ๊ดูจ้ะโอเคครับดีไปจ้ะเดี๋ยวชิมว่าไล่มั้ยเนาะเนเน่ไม่ชิมละตลอดชิมไล่อ๋อโอเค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 ครับเอาซ้อมมาแล้วจ้ะโอเคครับโอเคครับมินยูล่ะฮะปั๊นล่ะเอ๊ะดิตั้วมาอีอีอ่ะ sorry ฟาเลမနီစင်မရှိရဆိုတာဟိုကောင်တွုံးမောင်ပြပြလိုက်တာဟုတ်တယ်ကိုတွုံးမောင်ပြပြလိုက်လို့ငါဒီကိုလိုက်လာတာဒီပတ်စံလေးကနေပွဲစားကရထားမလားကိုတွုံးမောင်ပြောတယ်နေအခုပွဲစားလောက်မလုပ်နေဆိုဟုတ်တယ်ဟာငါလေးအခုအခြေလေးနည်းနည်းနည်းရလို့ရှင်အဲရတဲ့အခြေလေးပါလေပွဲစားလောက်ကိုပါတွဲပြီးတော့လုပ်နေတယ်ရည်ရွယ်ချက်ကတော့ဟာငါအဲ့ AV channel မြည်တွေအယောင်းဝယ်လောက်တာတွေရောပြီးတော့အဲ့တိုက်ခန်းအယောင်းဝယ်ရောလေငါနားလေချင်တာဟာပြီးတော့ဟာအလုပ်ဖြစ်သွားလို့ရှင်ငါအပူဝင်ငွေလဲရရတယ်အပူဝင်ငွေရလို့ရှင်ငါအရင်ကြီးထက်လို့လို့ရှင်ငါ့ရဲ့လုပ်ငန်းကိုကြီးအောင်လုပ်လို့ရတာဟောဟာငါကလေအခုလိုအလုပ်တွေအများကြီးလုပ်နေတယ်ဆိုတာငါမှမျှော်လင့်ချက်တွေရှိအဲ့ဒါကြောင့်လုပ်နေတယ်ဘာမျှော်လင့်ချက်လဲလောစေတော့ပြောမပြသေးဘူးဟာဒါပေမဲ့အဲ့မျှော်လင့်ချက်တွေကိုအတိအသင့်ဆုံးလို့ပါလဲနင်တော့နင်မယ်ဒါပေမဲ့တစ်ချိန်ကျမှပြောလို့ရပြီဆိုမှငါပြောပြကျောင်းမှာလေနည်းနည်းပြန်ပြောပြရတာငါအရင်ဝါတာတာပဲသိလားအားလည်းအားရှိတယ်ကျောင်းမှာတော့ငါတို့ပြန်ပြီးတော့တိတ်မကြခင်မှာပဲငါတို့မိသားစုပြိုကွဲသွားတဲ့အကြောင်းနင်းလဲကြားမှာပဲငါလည်းကြားပါအမေကလည်းဆုံးသွားတယ်ဟာအဖေကလည်းလူတက်မှုနဲ့ဆိုပြီးတော့ထောင်ချသွားတယ်ဒါပေမဲ့လေငါအဖေလူမတက်ဘူးဆိုတော့ဘသူရောရောမရောရောငါရောအမေကလည်းမရှိတော့ဘူးပြရလက်ထောင်ကြရဲဆိုတော့ငါလည်းချောမမနေကြတော့ဘူးလေအားကြောင့်မလို့ငါရန်ကုန်ကြောင်းထွက်လာခဲ့တယ်တိုင်းချင်းနေတော့နေတော်တော်ပြင်းပန်းခဲ့မှာပေါ့နော်ပြင်းတော့ပြင်းပန်းခဲ့တာပေါ့ဟာထိုင်မဲ့လည်းဘာဖြစ်လဲယောက်ျားပဲလေချက်ချက်ခံနိုင်ရမှာပေါ့ဟုတ်တယ်အခုတော့မှကြည့်ပါလားချက်ချက်ခံရင်းနေကိုတဖြည်းဖြည်းနဲ့အဆင်ပြေလာဘာပဲဖြစ်ဖြစ်နေနဲ့ကြံတွေ့လိုက်ရတဲ့အချိန်မှာခုနကတော့ပြောတယ်ငါရဲ့ပြောလင်းချက်တည်းကပို့ပြီးတော့အသက်ဝင်ဟဲ့နေမတော့ပါလေစားလဲစားလေမှားလိုက်ငါမတော့တော့ဟဲ့ငါဖျားသွားတယ်ငါတော့လိုက်ဖို့ပြင်ဖျားသွားကြလို့လက်ပုတ်ပြလေဘယ်ဖျားသွားမှာရွှေတကုံသွားမှာနော်အေးပြရလိုက်ဖို့ပြင်တယောက်တည်းအပြင်သွားတယ်ဆိုလို့စိတ်မချလို့လိုက်တာထင်ထားတဲ့အတိုင်းပဲဒါသားဖေဟာမင်းတို့တောကျအောင်ကြအစ်စ်မရှိတဲ့ကောင်ငါညမနဲ့တန်လို့ဟမ်မင်းအနူလက်နဲ့ရှူကုတ်ကိုနှိုက်ကုန်မင်းမချူသွားနားလေလားယောက်မာစမ်းကြိုတက်ပြီးစစ်တော့မယ်နော်အေးပါညီမလေးဟာလာဘာသာနေမကောင်းဘူးဆိုတန်းကဟောတယ်လို့ကျွန်တော်သိတာပါလားဟမ်ဘာသာဘူးရေစမ်းကြိုတော့နေရတော့မလားထမင်းစားလို့မရသေးဘူးလားဟုတ်တယ်ဆရာဝန်ကနောက်တစ်ပတ်လောက်နေမှအစာမမစားလို့ရမယ်တဲ့မှတ်တာလူကတော့နေကောင်းပါတယ်ဆရာဝန်ကအစာမမသာမစားခိုင်းသေးတာ
จะต้องเอาเลยมาทานนี่มาเข้าเสด็จเรียนจ้าจะได้ยินเสียงบูดอะไรไม่เนี่ยเป็นนุ่มเข้าเสด็จเลยสักครั้งก็ถ้าหลานจ้าทำไมมาทานใช้มาเลยดีจะไปอะไรดูอะไรยามยานี่อะไรไม่รู้มาทานที่นี่มาทำอะไรเออมาทานเลยจะสั่งเลยสาวยาวมาดีเลยไม่เหนื่อยเลยเก่งมากสามยกอะไรอีกต่อตั้งเลยตอนนั้นฮะมาทานเรื่องนี้กูจีอะไรยังเสียงเสาบอกงานไม่ได้ละไม่ได้รู้เฉยเลยแต่ไม่ยอมมาเนี่ยกูมาดูแต่แกกูยิ้มมายิ้มเลยจ้า ปานุ่มมาพี่เพื่อนแม่ไม่ช่วยเอาเลยไอ้ดอกกูอยากพี่เพื่อนมาม่าไม่บอกปานุ่มสิทธิ์เท่าไหร่อะไรรู้ไหมตัวพ่อท่านอ๋อฉันก็หน้าบอกปานุ่มเลยไอ้ลูกสิทธิ์จะมีสัวอะไรท่านยังไหนทารุยาของท่านเป็นมือซีฮิงวะทลาลุเป็นมือซีฮิงวะกองลูกตัวพ่อท่านเลยโอเคโอเคนี่นี่ล่ะมาท่าด้วยมือซีฮิงไหนเนาะมาท่านี่กองเนี่ยตีละถ้ามองเอาเลือดเจี๊ยดีล้าล่ะสัวรอเลือดเจี๊ยดเหนียวไหมเจี๊ยดเจี๊ยดเลยอ้ามันนานเนาะม
ကျွန်တော်ကမှလူပါအရန်ကိုများတာအခုတော့မှစိုင်းကိုလေဒီတိုင်းပဲခဏထားပြီးတော့ထွက်လာတာဟိုအဲ့ဒါဆိုလို့ရှင်ဒီနေ့တော့ကျွန်တော်ခဏပြန်လိုက်မယ်လေဟိုနောက်ရက်ကျမှအေးစီးထပ်ပြောင်းလာခဲ့ဦးမယ်အေးပါအေးပါအမေကဟိုတခုခုလေးလေးဟိုချိုးချိုးချင်းစားနေလို့ရှင်ကျွန်တော်ပြောလေကျွန်တော်တခါရောက်ဝင်ခဲ့လို့ရတယ်စားချင်မအောင်ကွယ်အမထားတဲ့စိတ်ပူနဲ့မင်းနာကိုလို့ကိုအစီအပြောင်းကြိုးစားသိလားမလေ
那种油刀干的，你知道吗？他妈的，上回我说他给的那一对没的。对你妈，我姑姑耶。哦，姑姑都油刀干的嘛？他妈没下天哪个啊？姑姑他妈都你妈不？他妈妈不过，他妈没下天哪个啊？呀，没有了，没看到。没看到嘞。没看到嘞。哪一个啥？ 那种俺是不会玩嘛，俺爱在底下给背我这插了个的那，谁都有这东西了。哎，我拿来没掉回去的，没有被俺下进来过。可以。妈的，你不是白搭子？嘿啊，没有俺背了表你呢，没有给俺下没。知道下没看哪样过的呀？我？下没看哪样？哈啦？俺说明明就到了。就干么就到路下没看哪样么好？ 就业有耽误，看明天当爹的，提拔没看哪路。哼，姐姐的小表你怎么那个？老家一嘛，来了新，再叫他可别来过。没晓得，小看哪样嘛不？不对呀，看明天我就表他比比。就干么有耽误，下么看哪样嘛好不？就业过境的业务，提拔没看哪路。比如，看明天老家一嘛，为的苦呗，哥哥的在路边也耍高了，没看哪路呀？哈，你老公呀，过境这样讲，表你弟弟个。啊，哥没呀，俺家嘛办一件。 没白买买，他太偏要没见那两毛布了。哎呀，哎呀，没那个努力说了没得地呀。哪里啦？不对，看人家照顾少了点，现在没呢。哼，就看人家我明天带你看看。他妈，看人家我来照顾他呗。第一天嘛，就业厉害，努力说了，没呢。哎，大爷们，就来学习来的呢，还是学个个就像俺大舅家们看人家少。 他我你妈来过表在西，你家罗美女来给啥嘞？美女来把皮罗来过呗。我皮样来过，我过追你了，过我西来亲自都来嘞，过边要来比是都边多嘞，不过今天对你怕骗没，不如表家没。我过过来，美女来，哎呦来嘞，说俺家没得得了，没好办哦。哦，把他妈的搞到啊，他都是一段，那都一马他们三五皮来的，不地下的搞个叫他你们干我，他你哪没压力？好大呗，可以啊嘞。 妈的，你妈的，我来这里背这些，第一路高明的没办得事，你给我多大路嘞？二路高明的我问你，可以打一票吗？对啊，二路没好吧？我过呀。你妈的，我啥背他的？那小家里怎么老顶的？啊？第一路高明的被叫完了，哪来的？这应该没表情差。
ก็กินนี่ชิ้นนี้จ้ะกูบ่ยุ่งแล้วกูนี่ดาบาเปียเลยดาใส่ตะลงกูใส่ตะลงตะลงหลอกตะลงเท่าชื่ออ่ะกูเท่าชื่ออ่ะงาลงมาเท่าไหร่โอเคกูเอาตัวนี้ไปเลยไม่ต้องกูเนาะเอ้ยพี่จะเอางาเลยไปเลยเนาะโอเคมาอ่ะกู กูรู้มาที่ไหนบ่ไปใช้ที่ไหนบ่อาจีซงนี่แหละเอ้ยเข้าหนึ่งเข้าหนึ่งแล้วก็ใช่ไหนบ่นะกูนะโอเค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 โ
ไปดิอีจีนี่แหละไม่ดีว่ามาดิบ่าวลลลลเนี่ยแกไม่ทําไม่ซ้าได้มุล่ะซ้าแล้วดิขนาดนี้เดี๋ยวนี้จะซ้าตัดแล้วเอเบีย哎呀，哎呀，他妈不是一张脸皮吧？他不要我脸皮。哎呦，不对了，我搞了，老老老那啥搞的，不是一张脸皮，他给，还是不要老样。哦，你这样子变来，你不好吧？你这样子，你为什么呗？这不就是这样吗？ เจ้าหนุ่มเนี่ยมองเห็นแต่เนี่ยมองเห็นแล้วเนี่ยไม่อยู่แล้วเนาะเข้าไปเลยโอ้โหมึงยังซีเรียสอะไรล่ะมึงเดี๋ยวมันนี่อาจจะเราพูดจีเรื่องว่าเราภาษาเนี่ยภาษาเนี่ยอเมริกาด้วยเลยโอ้จะเราพูดจีเรื่องอะไรเลยไม่รู้สิมึงเนี่ยมาพูดจีเรื่องอะไรบ้างดิภาษาอังกฤษเปล่าล่ะพี่บูดะก็จะเราลิซ่ารู้ภาษาที่มาเพียงมาเลยอาจจะเราพูดจีเรื่องมาดิลิซ่าเขาเรียนดิลิซ่าเขาเรียนจะเราอะไรพูดเสร็จเราลาบุเลยจ้ะเฮ้ยว
mew, pesan pin ni kau elu dia baru. Belum habian pibu, angin memilih leno. Angin itu leh di pesan itu makau, jiji dia sahaja ni, parai kuah. Minggu lu pihon bila kuah, cedum ni ada mana? Okay, ya baru ni. Jangan awal ni, jangan awal sih mah, di lawa itu lain mu. Jangan awal yang terminsi itu tempat apa? Jangan awal bawa matu dah sih mah. Aku ni buat jangan awal jual ni apa? Tapi jangan awal kayu ni ada kuah. Bawa mah, itu tanda shalu jari pesan apa? Ni mah apa? Jangan awal itu tanda ni shalu jari pesan soal. Jadi ni orang lelah tanda pihon itu bawa mah apa? Eli, mienya sudah kuah. Anggap cuci mana? Oh di lalu balap apa? Oh di bawah saya itu piala piro, anggap yang mewah, mumbu bilai, mina tunai kan ada ni koma. Ayo, oh, mami anggap si malu lupa lah. Cenoa, usi malu lupa mai? Ili, malu lupa mana dia? Di lalu apa? Anggap ya saat dia ada champion, champion malay boleh unisi deh, neza kagum unisi deh ule di. Jangan mah, biar mereka pihanci. Hujan mah mana boleh unisi. Aido, di boleh nak ku, anggaya ku di tan ini tua lari ada. Anggal itu yang yang aku, aku pinet pin mana. Nampol anggaya itu boleh dekat malai, aku mida sulam sih. Aido yang mah boleh ni umnya, aku mau yang ni luar itu yang mana lupa. Aku di luar ini mau ni jodoh jodoh mula anggaya tu boleh jalan. Aku jenoh, aku luar luar ni mampu umnya. Baru dah sura, jenoh nanti asin ni deh, jenoh. Lalu ni apa lupa? Adik jual ni masih usir lor. Pihak mana mahu cari? Pihak ada gua. Mau ye yuda jual mune, lupa cari ni dekat. Anggap lila pida, no? Di lor di boleh lengan ni ujian je awak. Yang gua anggap mana jadi awak ni? Mau yuda dua pida lagi. Mau yuda bi lupa cibo. Lima cawal lor ni lupa. Mau lengan ujian je lah. Di boleh lengan ni ujian gua bayu. Mau usir lupa kan? Eh, cara ni kacau tu ya sih dia cuma niat dekuk. Mau yang angge, siapa yang nong nampi? Ha, mana lagi dah angge ya? Angge sih tu jono mampi bau. Siapa bau angge? Jono mampi dia jono jual sapi jono lupa me. Okay, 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 okay. Mau yang, sih tu naik cuma.
ไอ้หอกที่ซี้ยาวตัวมาเนี่ยจ้าปูได้หนูเนี่ยแจ้งไว้ทับไปแล้วไอ้หอกนะไอ้อะไรไอ้ซีนเอาไปดิจ๊ะมาเอามาดาวอีกมาไอ้พี่เหรอเนาะเอาไอ้หอกนี่ไปเต็มหมดเลยจ้ะมาดาวอีกมาไอ้พี่เหรอเนาะเอาไอ้หอกนี่ไปเต็มหมดเลยจ้ะมาดาวอีกมาไอ้พี่เหรอเนาะเอาไอ้หอกนี่ไปเต็มหมดเลยจ้ะมาดาวอีกมาไอ้พี่เหรอเนาะเอาไอ้หอกนี่ไปเต็มหมดเลยจ้ะมาดาวอีกมาไอ้พี่เหรอเนาะเอาไอ้หอกนี่ไปเต็มหมดเล
ไอ้พี่มามาโซสุดเอชแอนด์บีลงงานหนูเลยอันนี้ยืดตัวหนูลงไปพี่เหรออันนี้ว่าต่อไปไหมว่าต่อไปแกไม่อยู่แล้วไม่เนี่ยแกเนี่ยลงงานหนูตัวหนูละต้องลิ้นเชื่อแกลงงานหนูเลยอันนี้ยืดกูจูซี่ว่าพิทุนเลยอะไรพาร์เรสุดมีเหยื่อจูตามจูซามคงเลยตอนนั้นรู้สึกยังดีใจมาลงงานหนีคว้าทัพตัวหนูย่านเลยเนี่ยลุงอันนี้ตัวจวนจริงเลยพี่สาวเอ๊ะทารีแม่เมียอันเนี้ยบอกมาที่สาชิชิเนี่ยทีนี้ที่ลูกไก่เป็นเนี่ยไอ้เราเด็กเจี๊ยดูเด็ดดีใจมาเมียบัวอู้อันเนี้ยเดียวพี่อันดามุดดูอะไรบีน้องเมียพูดที่เนี่ยเมียอันเนี้ยสัตว์ตัวเดียวเมียยูด้าเรื่องเนี้ยเดียวสุดอันเนี้ยเทียนะทีนี้ที่อันเนี้ยเทียนแม่เนี่ยตามลูกเมียบัวเมียตัวเนี้ยพี่อันลูกแกก็จะสอนไม่เสร็จนะเนาะจะสอนไม่ลงงานนี่ตัวเล็กป่ะแล้วถ้าตัวไหนงานนี่ถ้าอยากได้ที่เอชแอนด์บีลงงานนี่อ่ะมีอายุที่ว่าตัวเด็กคนนั้นนี่ตายเราไม่ได้ที่ยาวเนี่ยไม่ปวดอะไรเขาได้เอชแอนด์บีลีลานี่ได้แกมีอายุตีเราโอ้ป่ะเข้าใจไอ้เราจะสอนไม่ลงงานตัวเล็กป่ะโดยเด็กยินดีมันจะมีเอาบ้ามันมาปุ่นไอ้แกไอ้กองทัพไปมาอะไรนะแกฉันเอาได้เลยไอ้เอชแอนด์บีลงงานเลี้ยวအစကတည်းကစိတ်ဝင်စားပြီးတော့လေ့လာဖြစ်ပါတယ်။အရင်ကျေးဇူးတင်ပါတယ်။အဲဒါပေမဲ့ကျွန်တော်ကအဲဒီလုပ်ငန်းဘက်ကိုသွားလုပ်မယ်ဆိုလို့ရှိရင်ဒီပွဲရုံကိစ္စတွေကြတော့အဲဘယ်လိုစီ။မင်းရလားပါ။မင်းငယ်ကြီးတိုးပုံနဲ့လွှဲပေးလိုက်ပါကွာ။အဲဟိုပွဲရုံလုပ်ငန်းကြီးတစ်ခုလုံးကိုကျွန်တော်ကဦးစီးဦးဆောင်လုပ်ရမှာဆိုတော့ဖေဟောဟိုငါတည်သီးဆိုင်လေးဘယ်လိုလုပ်မလဲ။မင်းရလားကွာ။မင်းတည်သီးဆိုင်မင်းစိတ်ချရတဲ့တောင်းနဲ့တွဲခဲ့တယ်လေ။ဒီဘက်မှာမင်းပွဲရုံကြီးတစ်ခုလုံးကိုမင်းဦးစီးဦးဆောင်နဲ့တိုးတက်အောင်မင်းလုပ်ရတော့မယ်ကွာ။โอเคโอเคอ๋อโอเคโหอังเกอุชโซโหเลยจนเจซูอันตรายขึ้นมาแล้วครับโหจนเราอะคุโลမျိုးเยยงจริงๆเนี่ยลุลุพุอะลุกูต้วยပြီးတော့ลุพุလက်ခံပေးရတဲ့လေจนเปียวๆๆတက်လာจนเจซูတင်มาเลยครับยาပါတယ်กว่าโลกကြီးมาလေยูตายยูตาတော့โจซายยูตาတော့มีရှိอันตรายပြောင်းလင်းရရှိတယ်อังเกอမျိုးกูจีรุกุยခဲ့တာမဟုတ်တာဟောဒီကိုဆိုင်ဝဲมาว่าအမခံပြီးအကူကြီးတောင်းလို့အငယ်အကူကြီးရတာပါတကယ်တော့မင်းကျေးဇူးတရားမှာအငယ်ုံမဟုတ်ဘူးကွာဟောဒီကဦးဆိုင်ဝဲမအောင်ပဲဟုတ်ကဲ့ပါဟိုအငယ်ကတော့ကျွန်တော်ရဲ့အဖေလိုဖြစ်နေပါပြီအဲဒီတော့ဘလို့ကျေးဇူးဆရာမတော်မသိပါဘူးအငယ်ဟောအငယ်ဦးကျော်စောကျေးဇူးကြီးတယ်ပါဒီနေ့ဗီဒီယိုလေးစီဝေးလေးပါခုလိုမျိုးစောစောကြီးကြီးပြီးတော့เนาะတက်ရောက်ပေးကြတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့အတိုင်းအတိကိုမှတ်သားပါတယ်အားလုံးလည်းသိကြတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီကုမ္ပဏီကဒါအများပိုင်းကုမ္ပဏီပေါ့အများပိုင်းကုမ္ပဏီဆိုတဲ့အခါမှာကျွန်တော်တို့က share A ရှိမယ် share B ရှိမယ်ပေါ့เนาะဒီမှာကျွန်တော်ခုပြလာတဲ့ဟာဒီ share B ပေါ့ share B ရဲ့ form ပုံစံတွေကိုဒါကျွန်တော်တို့ဒီမှာလည်းအကုန်လုံးလည်းစာရေးတွေဝေထားပြီးသားဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ကုမ္ပဏီကတဖြည်းဖြည်းနဲ့နော်ဟိုထိုက်တဲ့တလောက်ခင်ရလေးကြီးမာလာပြီထိုက်တဲ့အချိုးမြတ်တွေရလာပြီအားလုံးလည်းသိကြတဲ့အတိုင်းပဲကျွန်တော်ဆိုလို့ရှိရင်ဟိုအောက်ရှေ့ကနေပြီးတော့စပြီးတော့စူးစမ်းခဲ့တာစူးစမ်းရင်းနဲ့မှတဖြည်းဖြည်းနဲ့ကျွန်တော်ဒီ company ဒီလိုမျိုးကြီးကျယ်လာအောင်ခန်းထားလာအောင်ကျွန်တော်နေနဲ့စူးစမ်းခဲ့တယ်အဓိကကတော့ကျွန်တော်တို့သွားခဲ့တဲ့လမ်းကြောင်းကတော့ဒီ HMB ပေါ့နော် HMB နဲ့ပတ်သက်လို့လည်းကျွန်တော်တို့တွေအများကြီးရင်းနှီးမြှုပ်နှံထားခဲ့တယ်အဲ HMB ပေါ်မှာကျွန်တော်တို့တွေဟလာဒီ construction တွေစောင့်ရင်းနဲ့ကျွန်တော်ဒီ condominium ဆိုတဲ့အပိုင်းကိုလည်းကျွန်တော်တို့တွေ
တတိယနဲ့ပူလာခဲ့ကြတယ်အဲ့တော့ဒီချိန်မှာဆိုလို့ရှိရင်တော့တို့ကိုယ်မြန်ခိုင်ရမှာဖြစ်နေပါပြီဒါဟာတော်တော်တယောက်တည်းရဲ့အစွမ်းအစားကြောင့်မဟုတ်ပါဘူးဒီမှာရှိကြတဲ့ကျွန်တော်ရဲ့ရှယ်ယာရှင်တွေအားလုံးပူးပေါင်းပြီးတော့ကြိုးစားကြလို့အားလုံးရဲ့ကြိုးစားမှုအသေးပွဲပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့မင်္ဂလာတရေတစ်ခုကျင်ညာစရာရှိပါတယ်ကျင်ညာပြီးတဲ့အခါမှာဝမ်းသာတယ်ဆိုလို့ရှိရင်ဒီသဘောလို့ဆိုရင်လက်ကုပ်တီးလို့ရပါတယ်အဲ့ဒါကဒီနေ့ပါပဲပြီးလို့ရှိရင်ရှယ်ယာရဲ့50ရာခိုင်နှုန်းကို bonus အဖြစ်နဲ့အားလုံးကိုကျွန်တော်ဒီနေ့ပြန်ပြီးဝေပေးပါအားလုံးနဲ့ထွန်းကြဒီအကွက်ထဲမှာနေလာကြပြီကွာရနိုင်ငံသားပြန်ထွန်းကြိုဆိုတာလူတိုင်းသိတယ်ပြောမင်းတို့ရက်ကွက်ပြီးတော့ထွက်ဘူးလားဟဲ့ဟမ်ပြောပြောလေကွာရပြမွေးမရှင်းနဲ့ဗျာငါရစ်တယ်မဟုတ်ဘူးအမှန်ကန်ပြောနေတာနော်ငါနိုင်ငံသားကိုအိမ်ရောက်ပြီးတော့ထွက်သွားကွာအခုပြန်လာအိမ်ထားပြီးနေတယ်ငါနိုင်ငံသားပြန်ထွန်းကြိုဆိုတာရလူတိုင်းသိတယ်နော်တော့ပေါ့ညောမွေးအစ်စင်းနေပြောလက်မပါနဲ့ကောဒီလူကဖျက်ပြီးဂျန်ဖြစ်နေတယ်။ရဖြစ်တော့ဘာမှအချိုးမရှိဘူး။အဲ့ဟာ။ရောကောရက်ကွာတော့အမှုတ်ဖြစ်သွားမှာနော်။စွန်းမယ်ပေါ့။မစွန်းနဲ့ပေါ့။ထားလိုက်တော့ရှော်လိုက်တော့။ဒါရမ်းမှာအဲ့ဟာ။ထိုးကြောကွာအဲ့။ငါးကလေးထိုးရဘောပါလား။အဲ့ဟာ။ဝလာရောမဲ့တဲ့လာရောမဲ့ဘူးကြီးကြီးอ่ะပါတော့လေအဲ့ရဆွဲလိုက်ပြီလို့ရအောင်ဆွဲကြလာပြီကိုတွန်းကျော်ခင်ဗျကျွန်တော်မမှတ်မိဘူးလားကျွန်တော်မင်းညှို့လှလေဗျာဟမ်ဟာမင်းညှို့လားစားရတန်းလာလိုက်လားဟောဟာဟာညော့ဟာဒီကနေ့တော်တော်မိုက်တာပဲခင်ဗျာမင်းကအမေကတို့ချမ်းသာနေပြောရဆိုဟာဒီဘောင်းကတို့ရောခမရပြောတော့တော့ခမရနိုင်ငံသားမှာထွက်ပြီးတော့အလုပ်သွားလုပ်မှာဆိုအခုဘယ်လိုကနေဘယ်လိုဖြစ်ပြီးဒီကိုပြန်ရောက်နေဟာဘောရောတော့ကောင်းပြီရောပြီးတော့ငါတကယ်တော့တွက်သွားပါရောဟာရောဟာတို့ခမရလည်းထားပြီးပြောသားမှာဗျာလူမျိုးလို့မကောင်းပါဘူးနိုင်ငံသားကိုရောသူတို့နိုင်ငံသားတွေမလုပ်တဲ့အလုပ်တွေငါအကုန်လုပ်ရတယ်ကွာရောအပိမမလို့ရလေငါအရှက်သမိုင်းလုံးလုံးပြည့်ပြီးအရှက်ပါဆွဲလာတယ်ကွာဟိုမှာလည်းငါအလုပ်ပြုတ်ပြီကွာဒီရောက်တော့ငါပေးရောင်းစားပြည့်တော့ခဏနေစရာမရှိဘူးပြည့်တာပေါ့ကွာနိုင်ငံသားပြည့်တူးကျော်ဆိုရယ်နာမည်တလုံးပဲကတဝက်လည်းလည်းပြည့်တယ်ကွာရွာလည်းတဲ့ငါ့ကဲမောင်းကွာငါဒုက္ခရောက်နေပြီကွာငါ့ကဲမောင်းကိုတို့ကျော်ခင်ဗျားကကျွန်တော်ပေါ်မှာဘာကျေးဇူးမှမရှိခဲ့ဘူးဒါပေမဲ့ခမည်းအမေရဲ့ကျေးဇူးတွေကတော့ကျွန်တော်ဘုံမှာအများကြီးပဲအဲ့မျက်နှာကိုထောက်ပြီးတော့ခမည်းကိုကျွန်တော်ကူညီမယ်ဒါပေမဲ့တခုတော့ရှိတယ်ခမည်းမှာအရင်တုန်းကရှိခဲ့တဲ့စိတ်ဓာတ်တွေအားလုံးကိုခမည်းပြင်ဆင်နိုင်မှဖြစ်မယ်အခုလက်ရှိခမည်းရဲ့အခြေအနေနဲ့လက်ရောညှိထွေဖြစ်နိုင်မဲ့စိတ်ဓာတ်မျိုးကိုလည်းခမည်းထားနိုင်မှရမယ်အရေးကြီးဆုံးတစ်ချက်ပြောမယ်ခမည်းအယက်ဖြတ်ရမယ်ခမည်းအယက်ဖြတ်မယ်ဆိုရင်ခမည်းကိုကျွန်တော်ကူညီမယ်ခင်ဗျားလူကျင်တဲ့အလုပ်လဲကျွန်တော်ပေးမယ်ဖြတ်ပါမယ်ကွာဖြတ်ပါမယ်ဖြတ်ပါမယ်ငါတကယ်အရက်ဖြတ်ပါမယ်ကွာနော်ငါကူညီပါကွာနော်နော်ရပါတယ်ဗျာညီကိုချင်းတွေပဲကူညီရမှာပေါ့လာကောက်တော့တက Hello ဦးတီဟာကြော်စားတော့အင်ရပါရှင်ဘန်းနူလားကိုပါဘန်းနူရဲ့မင်းညူလားကိုမင်းညူလားကိုပူပစ်လိုက်တဲ့ပန်းစီလေးရတယ်နော်ရပါတယ်ပန်းစီလေးကအရန်လာပါပဲနော်အဲ့ဒါဘန်းနူတွေ့လာရင်ကိုဘဝမှာပန်းစီပူပစ်စရာတခြားမင်းကလေး
နေနိုင်လိုက်တာကိုမင်းညိုလာရဲ့မမထာနေမကောင်းဖြစ်ပြီးကြအိမ်ကိုတစ်ခေါက်မှာမလာဘာကြောင့်မလာဖြစ်တယ်ဆိုတော့ဘယ်လိုသိပါလဲဒီเจ้าနေပြောမနေတော့ဘူးကိုလုံငန်းနေအစဉ်ပြေးပြေးကိုချောက်ပေါ်ကိုရဲရဲရဲရက်တိနိုင်ပြီလို့ယူဆလို့ဘန်နူရှိကိုတစ္ဆာပန်းစီလေးတွေပို့ပေးလိုက်တာရှင်ဘန်နူကသာကိုပို့ပေးလိုက်တဲ့ပန်းစီလေးကိုချီချီနန်းနန်းချီချီပြီးပြီးလက်ခံနေဆိုရင်ကိုမြဲတမ်းပို့ပေးသွားခြင်းနဲ့ကိုမင်းညိုလာရဲ့စိတ်ကိုဘန်နူသိပါတယ်ဘန်နူကလည်းချီချီနန်းနန်းချီချီပြီးပြီးလက်ခံခြင်းပါတယ်ကိုပန်းစီလေးကိုလက်ခံနေဆိုလို့ဝမ်းသာပါတယ်ဘန်နူရဲ့ဒါပဲနော်ဘန်နူဟယ်လိုကိုမင်းညိုလာကိုမင်းညိုလာဟယ်လိုဟေးမလေးဘန်စီလီကလှလိုက်တာစောစီဘယ်ရောက်ဝယ်လာလဲဝယ်လာတာမဟုတ်ဘူးမမရဲ့လက်ဆောင်ရတာလက်ဆောင်ရတာဘယ်သူပေးတာလဲကိုမင်းညိုလာဩမင်းညိုလာကလေအိမ်လာတော့ကြာပြီဘယ်ရောက်နေလဲမသိဘူးသူအိမ်လာရလားသူအိမ်လာတော့မှမမရဲ့ချမ်းရှိမှပဲထားခဲ့တာအဲ့ဒါဒေါ်မီယူလာပြီးတော့သူနဲ့သမီးနဲ့အခုလေးပဲဖုန်းပြောပြီးသွားတာသူဘာပြောလိုက်လဲသိလားမမညီမလေးနဲ့ဖုန်းပြောတာမမဘလို့သိမှာလဲအဲ့ဆိုရင်ပန်းလူပြပြတယ်နော်လာလို့စီရဒီတော့ညာတက်တယ်ဘူးပဲလားပြီးကွာဘာလဲသိတယ်ကွာကဲမင်းတို့ကိုလို့ပြန်ကြည့်ရတော့အဲ့ဒါမင်းတို့နဲ့မဆက်ဆက်စုနေလားတော့ပါဘူးမြတ်တယ်ဒါဆိုရင်တော့ကျွန်တော်တို့လည်းမင်းတို့ကဆက်စုကြရတယ်ဟုတ်ရှားတယ်ကိုတို့ကြောအဲ့ဘန်းလေးကိုဒီစွဲပေါ်မှာထားခဲ့လိုက်ပါကျွန်တော်ဆက်လုပ်လိုက်ပါအော်ပြီးလို့ရှိရင်ကိုထွန်းကျော်တို့ channel မှာပဲလိုချင်ရတဲ့ဆက်လုပ်ပါဟုတ်ကဲ့ပါကိုထွန်းကျော်ဘူးကျွန်တော်မသိလို့တခုတော့မေးပြရစီဆရာဒီဘန်းလေးဘာလို့ကိုလဲအေးမနေ့ကမှအရင်စောက်ပြီးတော့တာဆိုတော့ဒီဘန်းလေးကိုအိမ်မှာမင်္ဂလာရှိအောင်လှဆင်မှုလားအမှတခြားယူရချက်ရှိတယ်ဘာလို့မသိဘူးဒီအိမ်စောက်တဲ့တစ်ချောင်းလုံးကျွန်တော်တို့ပါလာတာဆိုတော့ဆရာဒီစောက်တဲ့တစ်ချောင်းလုံးပါလေဆရာအရင်လည်းစိတ်ရှိရဲ့တင်းစီပြီးစိတ်တိုင်းကြလုတ်တက်တာကျွန်တော်တတိထားမိဆရာဒီအိမ်ပြီးမိမ့်မှယူတာကလေးဒီစားရှိတယ်လို့တော့တကားမှမကြောက်ဘူးဟုတ်လားအဲ့ဒါဆိုရင်တော့ romantic ပဲတော့ရဆရာမင်းညိုဘာတွေလုတ်တယ်ဟမ်တစ္ဆာပန်းတွေဘာကြောင့်မှားလဲဆိုတော့တေချာစောင့်ကြည့်မှပြောပhello ဘန်းနူလားဟမ်ကိုမင်းညိုလားဘန်းနူပါငါ့ကလေးညတထီအောင်ဖြစ်နေပြီကဲလာမနဲသေဝင်ဟာရာမြိုင်းပါလားဟာရာNot as she did.
င်းယူလာဘန်းတို့နေခုလိုဘန်းနေအများကြီးကိုမြင်လိုက်ရတဲ့အချိန်မှာနေ့ရက်နဲ့မှာဘယ်လိုခံစားရလဲပျော်လဲပျော်တယ်ဟာပြီးတော့ကြည်လဲကြည်နေတယ်နေ့ဒီစပန်းတွေကိုအခုလိုအများကြီးစီစဉ်ထားတာနေ့မှာအတိတ်ပဲတစ်ခုခုရှိနေမယ်လို့ငါခံစားရတယ်သိမှန်တာပေါ့ဘန်းတို့ရဲ့ဘန်းတို့ဒီကအရန်တော်တာငါထင်ထားတာကတော့ဟုတ်တယ်ဒီဘန်းနေအားလုံးမှာအတိတ်ပဲရှိတယ်ညငါပြောပြမယ်နေတခြားနားထောင်ပါဘာရဲ့ဘဝကိုဟိုးအောင်ဆုံးအခြေအနေကနေအခုလောက်လေးဖြစ်လာအောင်စူးစမ်းနေခဲ့တဲ့ကာလတစ်ချောင်းမှာနင်းနဲ့မတွေ့ကြရတဲ့အချိန်တွေနင်းနဲ့ဝေးနေကြရတဲ့အချိန်တွေအများကြီးပဲလေနင်းနဲ့ကဘလောက်ပဲဝေးပါနင်းပေါ်မှာထားတဲ့ငါရဲ့အချက်နဲ့ငါရဲ့သစ္စာတရားယူမုံလေးတမုံတော့ပြည့်ရမှာဒါကြောင့်နင်းပေါ်မှာထားတဲ့ငါရဲ့သစ္စာကျိုးဘလောက်ထိခိုင်နေဆိုတာကိုပြချင်တယ်ပြီးတော့ငါပေါ်မှာထားတဲ့နေ့ရက်သစ္စာကိုငါအကျွေးမဲ့ယုံကြည်လို့အဲဒီအထိပယ်တွေနဲ့နင်လာတဲ့အချိန်မှာငါသစ္စာပန်းနေလေနေကိုစီးပြီးတော့ကြိုးခဲ့တာဘာလို့နှစ်ယောက်ကလည်းတရားဝင်ချစ်သူတွေမဖြစ်ကြသေးဘူးဆိုရင်လည်းတရားကိုတရားဖွင့်ပြောစရာမလိုတော့တယောက်ရဲ့ရင်တယောက်ကနားလည်ပြီးသားတော့အားတော့တယ်မင်းညိုလာနင်းနဲ့ငါနဲ့ဝင်းနေတဲ့အချိန်ဒီမှာနင်ကနင်းဘဝအတွက်ကြိုးစားနေရလို့တချို့အချိန်ဒီမှာငါ့ကိုမေ့ကောင်းမိနိုင်ပါသေးငါမှတော့လေနေ့စဉ်နဲ့မျှနင်ငါစီရောက်လာမယ့်ရက်ကိုညလေးနဲ့ဖြတ်တန်းနေကြရတာ။မာရဲ့သစ္စာတရားလေး။နိထတခြင်းမတားမယ်။ဒါပေမဲ့နိထတော့မရော။အဲ့ဒါတော့သိကြတယ်။ညလေး။ဒါရချက်တယ်။နေရောနင်ငါပြဖို့တခုရှိသေးတယ်ဒီမချင်တန်းနေမဆိုင်ဘူးဒီနိုင်လီယာအတတလုံးတည်ရတီတင်တော့အော်နေရောนี่มาตะคู่เมจินดีเลยตะเกลุเหมียงายะบัวดิโลฉีนิမျိုးหมอบเปนเนี่ยโหอีอย่างไดแม้ชื่อนี่โอมเลยส่วนยอนี่งาเอาฉิไหนมาล่ะไม่หยุดล่ะงาโหยิบ้ามาหมอบเดยูตาเดตอตาลิไม่หยุดล่ะโอฉิเกยนี่ยงจินยงยงจินนี่เอ้างายะติสาติအားယုံတာဘောဟာဒီလောကကြီးတမ်းပါလေနင်ပြောတဲ့စကားတွေအားလုံးရာခိုင်နှုတ်ပြေယုံကြည်ပေးနေမဲ့သူဟာဒါပဲနေဟိုနေဟိုလေငါတခါတည်းခရီးပြေးလိုက်မယ်ဘာဘောတျော်လို့ငါတည်ရဲ့ချိန်တည်းနင်တယောက်တည်းဘူးအမြဲတမ်းချက်မမဒါစီဖုံးဆက်ခြင်းနဲ့မမဒါ
လေခုလိုအခြေအနေမျိုးဖြစ်နေတာသိလို့ရှင်သူသိဝမ်းသာမလားကောင်းတယ်အနေဦးပဲနော်မတ်သားကိုလှမ်းဆက်မယ်ဆိုလို့ရှင်လေကိုတီဟာကြီးကိုပါတခါတည်းခေါ်လိုက်ပါလားဟိုဒိုးနှစ်ယောက်ကြောင့်နောက်လည်းကိုတီဟာတီးမှာပဲလေအလိုတီးမဲ့တူတူတော့တခါတည်းပြောပြထားလိုက်တာပို့ပြီးတော့ကောင်းတယ်ဒါပေမဲ့မှတ်ထားလို့တရားရှင်းပြလိုက်နော်ကိုတီဟာကုတီကိုလိုက်လာရဲဆိုရင်လေဘလို့ပဲဖြစ်ဖြစ်ပြဿနာတော့အနေနဲ့များရှိနေဦးမှာပဲအဲ့လိုပြဿနာဖြစ်မှာကိုကြောက်ပြီးတော့သူနဲ့ရှင်မဆိုင်လို့လည်းပြဿနာပြီးမှာမဟုတ်ဘူးလေသူနဲ့ခဏခဏတွေ့တော့မှာပဲတဖြည်းဖြည်းချင်းနဲ့ပြည်လဲသွားမှာအဲ့တော့ဒီကလေးမတတီအင်လာမယ်ဆိုရင်ကိုတီယာကြီးကိုပါတခါတည်းခေါ်လာခဲ့ပါလို့နေတရားရှင်းပြလိုက်အောင်เนาะစိတ်မပူပါနဲ့တဖြည်းဖြည်းနဲ့အဆင်ပြေသွားမှာပါအောက်ရောက်နေမလားလိမ့်ပါတယ်ငါတို့ကတိုင်လောက်လိုက်အဆင်ပြေသွားမှာစိတ်မပူနဲ့နော်အဲ့ဒါဆိုရင်ငါဖုန်းဆက်လိုက်တော့မယ်နော်ဆက်လိုက်နော်လေးတငင်ရတော့ချမ်းသာပဲပုံပဲနော်။ချမ်းညာလည်းအကျယ်ကြီးပဲ။အင်းစောက်တာဒီဇိုင်းနဲ့မဲ့။သူ့ไอเดียသဘောကျတယ်။နော်လေး။ကိုယ်မှ။လာလေးအင်းရောဝင်ကြည့်ရအောင်။ဒီမလေးကလည်းဒီအင်းကိုချီမိုးကန်ဖွင့်နေတာ။ဟုတ်ကဲ့။ဟာ။တင်းရောပန်းနေပြည့်သွားတာ။ဒါဆိုတော့ဒီအင်းပိုင်ရှင်ကတော်တော်အမှုပညာဆန်တဲ့လူတယောက်ဖြစ်ပါပဲ။ဒီအမေရှင်ကလေမိဘတွေမရှိတော့ဘူးလို့ဆစောညီမလေးပန်းလေးကိုဆက်တော်ပြပြရတယ်ကိုကိုရဲ့။ပြီးတော့ဒီလိုအချိန်နေတည်းရအောင်သူ့ဘဝသူရုန်းကန်လာတာတဲ့။ဒီအိမ်ကိုလည်းသူ့စိတ်ကူးနဲ့စောက်ထားတာတဲ့ကိုကိုရဲ့။ဟုတ်တယ်မလားညီမလေး။ဟုတ်တယ်မ။ဟုတ်လား။ဒီလောက်ချမ်းသာလောက်ဒီအချိန်နေရောက်တော့သူစူးစမ်းရုန်းကန်ပြီးဒီအချိန်နေရောက်လာတာ။ဟာ။ဒီလူမျိုးတော့ကိုတော်တော်လေးစားတော့ပြီကွာ။ကိုရတကယ်လေးစား။ဒါပေါ့။ဒီလိုလူမျိုးကိုကိုလိုလေးစားမယ်အတိမပြောရဘူးမဟုတ်လားဟမ်ဟိုအဲ့ဆိုရင်ကိုယူသူနဲ့မိတ်ဆက်ပေးမယ်လေနော်လာကြည့်လားမင်္ဂလာပါကိုတီရချောစောကျွန်တော်တို့တွေမတွေ့ပြတာတော့ကြာပြီနော်။မြတ်ဒီဘလို့လို့ရောက်လာ။ကျွန်တော်ဘလို့ရောက်ရမှာလဲကိုဒီဟာ။ဒါကျွန်တော်အိမ်လေး။ဒါမင်း။ဒါမင်း။ဒီအိမ်နဲ့ဒီခြံကြီးကမင်းမဖြစ်နိုင်။ဒီလိုနေရာမျိုးကိုမင်းပိုင်နေဆိုတော့လုံးဝမဖြစ်နိုင်ဘူးရော။ကိုဒီဟာလောကကြီးမှာမဖြစ်နိုင်ဘူးဆိုတော့ဘာတစ်ခုမှမရှိဘူးဗျာ။အဲဒီစကားကိုကျွန်တော်တစ်ခါတော့လည်းပြောခဲ့ပူပါတယ်။ဘာလဲကိုတရား။ဒီအိမ်နဲ့ဒီခြံကကျွန်တော်ပိုင်ပါတယ်ဆိုတော့ကျွန်တော်နာမည်နဲ့စာချုပ်ချုပ်ထားတဲ့ဒီအင်္ဂလန်စာချုပ်ကိုပြပါကိုတရားယူပါလား။ကျွန်တော်ပြဖို့လိုအပ်လား။မင်းစာချုပ်လည်းပြစရာမလို့။ငါလည်းကြည့်စရာမလို့။ဒီလောက်အချိန်တူတူအတွင်းမှာမင်းချမ်းသာလား။ဖြတ်လန်းနေတဲ့မကောင်းမှုတွေလုပ်လို့ချမ်းသာလာတာဖြစ်မှာကိုတီးယားကိုတီးယားကျွန်တော်ဆွဆွဲပြန်ပြီကျွန်တော်ပြောမယ်ကျွန်တော်ဒီလိုအခြေအနေမျိုးရောက်လာအောင်စူးစမ်းခဲ့တဲ့တတန်းတစ်လျှောက်လုံးမှာကျွန်တော်တမာအာဇီဝအနေနဲ့ရိုးရိုးသားသားပဲစူးစမ်းခဲ့တယ်အဲ့ဒါကိုကျွန်တော်တစ္ဆာရဲ့တောက်ပြီးပြောရတယ်အဲ့ဒါဆိုရင်ဆိုင်ကောလို့ခြုံမော်ရောက်တော့ကံကောင်းပြီးချမ်းသာလာတဲ့လူမျိုးအထင်မကြီးဘူးဒီကောင်ကြီးချမ်းသာလဲခဏပဲလေမိစမ်းမဒီလိုအခြေအနေရောက်လာဒီကောင်းရှင်းကိုငါရောက်လာမင်းတို့တွေပူပေါင်းပြီးကြံ့စီလိုက်တာဟာမဟုတ်ပါဘူးကိုကွယ်ထားလေမင်းညူလားအိမ်မန်လုံးဝမသိပါဘူးညီမလေးပန်းတို့ကသူ့တငယ်ချင်းအိမ်လိုပဲပြောတာပါဒါဆိုရင်မင်းတဖက်လက်နဲ့ကြံစီလိုက်တာပေါ့မင်းလိုကောင်မျိုးပိုင်တဲ့အိမ်ဆိုရင်ငါတစ်စက္ကန့်တော့မနေဘူးရှေ့ကကိုကြီးကဘလို့ပဲဖြစ်ဖြစ်ပါ
တချိန်တော့ကိုတိကပြောခဲ့တယ်ကျွန်တော်ရဲ့အလုံလက်တယ်ဒီအချိန်မှာတော့ရွှေဖြစ်သွားပြီအဲ့ဒါတော့ကိုတိကလက်ခံပေးရတယ်တော်မလို့ကိုကြီးစားတော့ကွန်မကိစ္စစဉ်းစားနေတာပါ။အဲ့လေကုမ္ပဏီကများထပ်ပြီးတိုးချက်လို့လားကိုကြီး။ဟောညီမလေးကဒါတာလေးရှယ်ယာလေးမပါပဲကိုကိုနဲ့လုံမှာပါ။ဟိုမြို့ကကတော့တွေ့ထားပြီ။ငွေနဲ့လည်းတိတ်မဝေးဘူး။လမ်းဆုံးလမ်းဘောလည်းကြာတယ်။ဘယ်လောက်နဲ့လဲကွန်မ။လက်ရှိပေါ့ဇေယျလို့1000လောက်တန်တယ်။တိတ်1000လောက်တန်တယ်။ဒါပေမဲ့ကိုကို9000နဲ့ဆက်ထားတာ။ရမယ်တဘောမှာရရှိပါ။အဲ့တော့ကြီးကွာပါမလားခွေးရဲ့ဘိုင်းနာမှာရမယ်လေတူတယ်နော်ဒါတော့တော်တော်ဘိုင်းနာမှာရမှာဘယ်ပြောလို့ရမလဲကွာကိုနဲ့ထိုင်ရင်တော့ရမှာပေါ့သူတို့ကမလျှော့ဘူးဆိုရင်တော့အဲ့မြေကကလုံးဝယူတယ်ဟာကိုကအဲ့မြေကလေးရပြီလို့ရှင်ကိုစားတော့ဆက်ခွင့်မှာဆိုတော့ဆန်ဒီဇိုင်းလေးကိုတီချာလုပ်မယ်ကိုကလည်းကိုဝင်လုပ်ငန်းအတွက်စိတ်ကူးနေတာလည်းကြာပြီလေအမေဒီလုပ်ငန်းကိုကိုကမကျွမ်းကျင်ဘူးနည်းနည်းတော့စွန့်စားပါ以后办事情。三。后盖郭处的，叫他底下交账吧，不要外面。我底下交账，这弄送到海大的宾馆里。路来生意怎么了啊？妈，养我了嘛，东哥都骗你的。啥了？俺的宾馆都搞被养没。啊，哥，东哥都养我骗了，养没多少钱，俺那是来嫖的。啊？不都为了我来的？龙安县都掉外边，我没牛拉路嫖的，都是欠他了没？妮妮，妮妮呀！哥哥，哥哥，哥哥，妮妮嘛，哎，哥哥，哥哥。妈，美女。阿妮妹，妈在哪里待着哟？阿婆阿看见了。走来，走来。မတီဝါလာလောက်တာမတီခနဲ့ထွက်သွားမင်းကတပ်ပြီးလိမ့်မယ်နော်ကိုကိုလေးဒေါသကိုရှော့ပါအောင်ကိုတီးရကျွန်တော်မတက်ခင်ပါဒီစာချုပ်လေးကိုအရင်ဖတ်ကြည့်လိုက်ပါဦးဘာစာချုပ်ကမှငါဖတ်စရာအကြောင်းမရှိဘူးမင်းနဲ့လည်းငါပတ်သက်စရာအကြောင်းမရှိဘူးပါမင်းကငါဝင်မဲ့မြေကကိုရောက်ဝင်နေနေဆိုရင်အေးမဟုတ်ပါဘူးကိုဒီဟာရဲ့ဒီစာချုပ်လေးကိုပဲအရင်ဆုံးဖတ်ကြည့်လိုက်ပါဦးဒီစာချုပ်ကိုဖတ်ကြည့်ပြီးသွားတဲ့အချိန်ကျရင်ကိုဒီဟာအရာအားလုံးကိုနားလည်ပြီးတော့သဘောပေါက်သွားမှာပါကြည်လဲကြည်ကမ်းတော့ဒါလေးတော့ခဏဖတ်ကြည့်လိုက်ပါဟုတ်ပါရဲ့ကိုရဲ့ဖတ်ကြည့်လိုက်ပါနော်ဖတ်ကြည့်လိုက်ပါကိုဒီယာအဲ့စာချုပ်ပေါ်မှာလက်မှတ်ထိုးလိုက်ပါပြီးလို့ရှင်ဒီမြေဘက်ကိုကိုတင်ဟပေးပြီးပွဲခြင်းနဲ့ဈေးတိုင်းပဲကျွန်တော်ပေးပါအဲ့ဒါဆိုရင်တော့ကိုတင်ဟအရန်လိုခြင်းနဲ့မြေဘက်ကိုကိုတင်ဟပေးခြင်းနဲ့ဈေးတိုင်းပဲကိုတင်ဟပိုင်ဆိုင်သွားမှာပါနင်ကဘယ်လိုသဘောနဲ့ဒါမျိုးတွေရှောက်လို့လဲနင်ငေါ့အချိန်လေးအနိုင်ယူလို့ရတယ်ဆိုရင်မလုပ်ပြနဲ့ဘာလို့ကိုဒီလဲကျွန်တော်အဲ့လိုရည်ရွယ်ချက်တခုတည်းနဲ့ဒီလူတွေကိုလုံနေအောင်မဟုတ်ဘူးကျွန်တော်ကိုဒီဟာကိုတည်စေချင်တာလေးတခုရှိလို့လူဆိုတာအနိုင်ယူခြင်းနဲ့စိတ်တည်များလာရင်ဒ
ရှုံးနေရှင်းဆန်းရတတ်တယ်ပြီးတော့အဲ့လိုစိတ်မျိုးတွေကလူကိုလည်းပူလောင်စေပါတယ်ကိုဒီဟာကျွန်တော်ကိုအထင်သေးပြီးဆက်ဆံခဲ့တာကျွန်တော်သိပါတယ်ကျွန်တော်လည်းလူပဲကိုဒီဟာကျွန်တော်ခံစားတတ်တယ်ကျွန်တော်နာကြီးတတ်တယ်ဒါပေမဲ့ကျွန်တော်ကအဲ့နာကြီးခဲ့တဲ့စိတ်တွေအားလုံးကြိုးစားခြင်းစိတ်အဖြစ်နဲ့ကျွန်တော်ပြောင်းလဲနိုင်ခဲ့တယ် ဒါကြောင့်လည်းဒီလိုအခြေအနေမျိုးကျွန်တော်ရောက်လာခဲ့တာပေါ့။နောက်ထပ်ကျွန်တော်မှရည်ရွယ်ချက်တစ်ခုရှိတယ်။အဲ့ဒါကျွန်တော်ရဲ့အရှိအချင်းကိုဒီဟာအတိမတ်ပြုတ်ပေးစီချင်တာ။အဲ့ဒီမေးခွန်းလေးကိုတော့ကျေးဇူးပြုပြီးကိုဒီဟာကျွန်တော်ဖြေပေးပါ။ကျွန်တော်ရဲ့အရှိအချင်းကိုဒီဟာအတိမတ်ပြုတ်တယ်။ ကိုစေးတော့လားတကယ်တော့လေမင်းညိုလာထားရမှာမို့လို့ပြောတာမဟုတ်ပါဘူးကိုရေတကယ်ကိုရိုးသားပြီးတော့စိတ်ကောင်းစေနာရှိရတူပါပြီးတော့မြေကွက်ရောင်းနေတူပါလဲတုံးကွက်တွဲဝယ်မှာရောင်းမယ်ဆိုလို့ဝယ်လိုက်ရတာတဲ့ပြီးတော့ထားလို့ပြန်လွှဲပေးတာပဲလေသူစေကယ်စေနာနဲ့ပေးတာပါလို့ထားကိုပြောသွားပေးတယ်ဒါသက်သက်ကိုကိုကလေးနေတာ ယုတ်တည့်ချမ်းသာလာပြီကိုကိုကြောကျင်လို့လုတ်နေတာမဟုတ်ပါဘူးကိုကြီးကိုကိုကြောကျင်မှာတော့သူ့သားရဲ့ပြန်ပေးပါမလားကိုကိုကဒီလောက်စိတ်ဒုက္ခရောက်အောင်လုတ်ထားတာပါကိုကကျေးဇူးတင်အောင်ပါလားဟမ်သူမပေးလိုက်ရတယ်နောက်တစ်ခုလုတ်ရုံပဲပေါ့ကိုကကုန်သိက္ခာအတွက်လုတ်နေတာအခုသူလုတ်ပေးနေတာလေညီမလေးမျက်နှာကြောင့်လုတ်ပေးနေတယ်ဆိုတာကိုကိုသိတယ်ဒါကတော့ဒါပေါ့ကိုကိုကြီးအရင်တခါနဲ့က
ဲသူစိတ်ရင်ဟုတ်ချင်မှာဟုတ်မှာပါကွာဟန်ဆောင်နေတော့မဖြစ်နိုင်ဘူးလားကိုကိုကတော့လေမင်းညိုလာဆိုရင်အကောင်းမမြင်ဘူးထားလေကွာယောက်ျားစိတ်တွေမင်းတို့နားမလဲပါဘူးငွေငွေကြီးချေမြင်တယ်လို့ဆိုတော့အခုလည်းမြေခွက်ကိစ္စကိုကြည့်လေသူဒီမြေခွက်ကိုမရရအောင်လုပ်တယ်ပြီးတော့သဘောထားချင်းညောင်ဆောင်ပြီးကိုကိုကိုပြန်ပေးတယ်ယောက်ျားလေးကိစ္စမင်းတို့မိမနားမလဲပါဘူးဘာဖြစ်ဖြစ်ကိုကိုရဲ့မင်းညိုလာယောက်ျားပြီးသားရဲ့ရေးချင်းရှိတယ်ဒီဘဝရဲ့လုပ်ငန်းမှာလည်းအောင်မြင်တယ်ဒီလိုလူမျိုးနဲ့ကိုကိုညီမနဲ့ကိုကိုသဘောမတူနိုင်ဘူးလားဟိုဒါကပုပ်ပွင့်လေးလေးမေးတာနော်အဲ့လိုမြင်မြန်ဆန်ဆန်ကြီးကိုကိုလည်းသဘောမတူနိုင်ဘူးကွာဒီကောင်ဘလို့လို့ပြီးချမ်းသာလာတယ်ဆိုတာကိုကိုမသိသေးဘူးလေသူ့နောက်ကြောင်ကိုစုံစမ်းအောင်မှာပေါ့စုံစမ်းလို့ OK တယ်ဆိုရင်ရောစုံစမ်းလို့ရလာတဲ့အဖြစ်ပုံမှာမူတည်ရထားရယ်ကိုကိုကြီးရလို့တကယ်ဟုတ်မလားအကိစ္စများရှိလို့ပါလေခင်ဗျာတတိယမရှိဘူးအလုပ်ကိစ္စနဲ့အပြင်ထွက်သွားပါတယ်ကိစ္စတော့အထူးတွေမရှိအောင်ညီလေးဒီဘက်လမ်းကြုံလာနဲ့ဝင်လာတာကိုနှစ်ရတော့မှကိုယ်စနေနဲ့ဒီ channel ကိုလာသေးတယ်ညီလေးမှတ်မိရမှာဩမှတ်မိဘူးမှတ်မိဘူးဆရာလေးလျှံများနှစ်ယောက်လေးဒီအိမ်ကိုသဘောကျပြီးစိတ်ဝင်စားလိုက်ကြည့်နေကျွန်တော် channel ကတွေ့ပါတယ်ဟိုဆရာလေးတတိယနဲ့တော်တော်ရင်းနှီးလာပြန်အိမ်ထဲကြွားပါအောင်ဟာရပါတယ်ဒီမှာပဲပြောလို့ရပါတယ်ကိုနှစ်ရတော့တိတ်မရှင်းနေပါဘူးဒါပေမဲ့ကိုစနေနဲ့ကတော့ဆွေမျိုးနှီးဆက်တော်တယ်ဒါနဲ့မင်းတို့တတိယရုပ်ကလည်းဖြောင်းတယ်ပစံလည်းချမ်းသာတယ်ဆိုတော့မင်းကလေးတွေဝိုင်းဝိုင်းလည်နေပါပဲနော်ဝိုင်းဝိုင်းလည်နေတာပေါ့ဗျာတထည့်ကိုကြိုက်တဲ့ကောင်မလေးတွေတော့အများကြီးပဲပေါ့တချို့ဆိုရင်ပူကြီးပန်းကြီးနဲ့ကျွန်တော်ကျူးပေးပြီးတော့တထည့်အကြောင်းမိကြသေးတယ်ဒါပေမဲ့တထည့်ကဘယ်ကောင်မလေးမှစိတ်ဝင်စားဘူးဗျာဟုတ်လားငါကြီးဟာငါကြီးလည်းသိပါတယ်ခုခေတ်တထည့်တွေကမင်းကလေးနဲ့ကင်းခဲ့ပါတယ်ငါကြီးတို့မသိလိုက်တဲ့ကိစ္စရှင်းချင်တယ်ရှင်းနေမှာပေါ့မဟုတ်ဘူးလားအော်ရှိတော့ရှိတယ်ဗျာကျွန်တော်မင်းနေလို့မင်းနေလို့ဘယ်လိုကိစ္စဘယ်လိုကိစ္စလဲဆိုတော့ကျွန်တော်တထည့်ကမင်းကလေးတွေကိုစိတ်ဝင်စားဘူးဆိုရင်တတိယတနေ့မှာကြပြာဆန်တဲ့အလုပ်တစ်ခုလုပ်တယ်ဗျာ။ဘာလို့လုပ်တာလဲ
เออจนเราเสียจนเราซีได้มาเปียเอ็งอลาสินหมู่ตะสะบ้านนี่อายุเยอะตัวเวคายเนี่ยกาวมาลีโจบุด้วยลิพี่รอจนเราเสียเมญนาลิเปาะชวนนี่ได้ปုံเวเปียติล่ะเอ้ตึกมาจาบ่เปียกาวมาลีอ่ะก้านในเอ็งชื่อยောက်ล่ะเอ้จนเราเสียกาวมาลีเอ็งเนี่ยขอตัวอืมเอ็งเนี่ยมาจนเราเปลี่ยนเราเปียออกมาสุรุษิอลาสินหาตะสะบ้านนี่ไล่เปียเลยเปียเอ้กาวมาลีโจบิ๊ดเอ็งขันในตะโบเปียตะเกออูโรมัตติบ่าเปียกาวมาลีอ่ะตลอดช้อล่ะเปียเอ้ตู
ไอ้กอมาลิโอจะอาชิดหาใช่ไหมล่ะกอมาลิโอจริงเนี่ยจริงอะไรเด็กแก่โรแมนติกป่าวเลยพี่เอาเลยกอมาลิโอเล็กกว่าเลยตัวเอ๋พี่เอาเลยยืนตาลิตัวเอ๋พี่เอาเจ้าขนาดนี้ป่าวพี่เจ้าขนาดนี้ป่าวกอมาลิโอเล็กกว่าตัวเอ๋พี่เอาเลยชอบตัวอะไรเลยดิลูเฮ้ยเจ้ากูโอ้ท่านี่ไอ้แขงพวยเลยคู่เราเลิกเชิญหรอไอ้แขงพวยစိုင်းမစင်ပုံစံဘာအကောင်လို့ချင်တာလို့အော်ဟိုထားရမွေးနေပွဲလေအဲ့ဒါတငယ်ချင်းပေါင်းတင်နေစုပြီးတော့ပွဲလေးတစ်ခုလောက်လုပ်ချင်လို့ပါတီပွဲလိုပုံစံမျိုးပေါ့အကိုရဲ့အဲ့မေးဆွေတငယ်ချင်းနေတယ်မှာမင်းညိုလာပါရလားအကိုကလေမင်းညိုလာထားရရင်သူမှမဟုတ်တာထားရမှာမဲပါမှာပေါ့ဒါအခုပါတီပွဲလုပ်ချင်တာတခြားယူရချက်တော့မရှိပါဘူးနော်တခြားရွယ်ချက်မင်းညူလာနဲ့ညီမလေးကိုအောင်တွေ့တဲ့ပွဲဖြစ်နေမှာစူလို့ပါအကူကလည်းလေဘာတွေတွေးပေါက်သွားပြန်တာလဲဒါကသူတို့လူငယ်တွေကိစ္စလေကဲအခုချိန်မှာထားကသူတို့ညောင်ကိုအောင်တွေ့ပေးတယ်ပဲထားအကူကသဘောမတူနိုင်ဘူးလားတူပေါ့ဟွတကယ်လားတကယ်မတူအကူကလေအခုချိန်ဒီတူတိုင်းမှာသိလားသူတို့ချင်းအဆင်ပြေနေတဲ့ကိစ္စအကူကဘာနဲ့နာမှာမဟုတ်လို့လဲကဲဟုတ်တယ်ไอ้จองนี่ไม่เปล่านะไอ้ปาร์ตี้กูเลยท้าสิทธิ์ได้ยะละโอเคမင်းညိုလာဒီဘာစဉ်းစားနေရလဲဒီလိုပါပဲဟာငါဖြတ်တန်းခဲ့ရတဲ့ဘဝကိုမပြန်ပြီးတော့စဉ်းစားကြည့်နေတာဟိုးတစ်ချိန်တုန်းကအနှိမ်ကျဆုံးဆိုတဲ့ဘဝမျိုးမှလည်းငါနေခဲ့ဘူးတယ်ဒီချိန်မှာတော့အထိုက်လျောက်ပြည့်စုံတဲ့ဘဝမျိုးငါရနေအဲ့လိုဖြတ်တန်းခဲ့ရတဲ့လမ်းကြောင်းတစ်လျှောက်မှာငါဘက်ကပြီးဆက်ခဲ့ရတာတွေရင်းနှီးခဲ့ရတာတွေကြုံခဲ့ရတဲ့ဒုက္ခဒုက္ခတွေအများကြီးပဲဟာဒါပေမဲ့ဒီချိန်မှာပြန်စဉ်းစားကြည့်လိုက်တော့အဲ့ဒါတွေအားလုံးကအိပ်မက်လို့ပါပဲခဏလေးပဲနင်ဘဝတစ်လျှောက်လုံးမှာဆုံးရှုံးခဲ့ရတဲ့ရမ်းများမှာပဲနော်ကြည့်ရပါဟာငါဘောမှာဆုံရှုံခဲ့ရတာလေအများကြီးပဲနင်ဆုံရှုံသွားတဲ့အရာတွေထဲမှာတစ်ခုခုကိုပြန်ရမယ်ဆိုရင်ငါဘောအလိုချင်ဆုံးလေဘာလို့နေမင်းကထိုးစမ်းလာရလဲနေမင်းကိုကြားရတယ်အရှင်ထဲမှာတစ်ခုခုကိုခံစားလိုက်ရတယ်ရှိတာပါငါပြန်လို့ခြင်းတဲ့အရာရှိတာပေါ့ငါပြန်လို့ခြင်းဆုံးရတော့လေငါအဖေနဲ့ငါအမေပဲအမေကတော့ဒီလောကကြီးထဲမှာမရှိတော့ဘူးဆိုတော့ငါဘယ်တော့မှပြန်မရနိုင်တော့ဘူးဒါပေမဲ့ငါအဖေကတော့ရမ်းထွေးနေတယ်ငါအဆင်ပြေလာတဲ့အချိန်မှာအဖေကငါတော့ရှာသေးတယ်ဘာဖြစ်လဲတော့မသိဘူးဟာအဖေကသူ့လိုအပ်မဲ့ရက်ထက်ကိုစောပြီးတော့လွတ်သွားတယ်အဲ့တော့ဖေနဲ့ငါနဲ့ဘလို့မှအဆက်အသွယ်မရလိုက်ဘူးဒီချိန်ထိလည်းဘလို့မှစုံစမ်းလို့မရဘူးဟာ
กะอะล่ะสุยนี่เหมือนเราคณะไม่ทันหึบาละโบเลยเกะบาเนี่ยแหละงาเผาะตุลุลงซะมาคณะไม่ทันนี่หาแหละอสั่นอยู่เว้ยแกพี่ก็พี่ก็ไปมั้ยไม่ไปแกไม่ต้องพูดแล้วอย่างล่ะพี่ดีจ้ะพี่เนาะไปทางพี่ไปไปรู้อะไรไปรู้ไปรู้อะไรไปรู้ที่อยู่ยาวหลานเลยพี่ไปรู้อะไรไปรู้ที่อยู่ยาวหลานเลยมีเพจทางจ่าพี่งานนี่เราจะมาเจ๊แค่สิกาปอลาละตัดตาดิเสร็จแต่เทวตัดตาต้องรู้กว่าไอ้กองมีรูปเฮียเปลี่ยนเออแล้วอภิโอตาပြောแกล่ะเว้ยอภิโอตาชုံเลยลูกตาดิตาอภิโอตาชาแกดิเนี่ยอภิอ่ะซ้อพี่จนหลุดตัวละเนี่ยบาผิดเลยเหรอไม่ทีอะอะเจ้าอภิโอตาไม่ด้วยแกอ่ะล่ะพี่รออภิโอตาไล่พี่รอสงสารแต่บ่รู้ว่าสงสารรู้ไม่เอาพี่ถ้าเจ้าบ่อะเจ้าบ่ทําได้พี่ดูพี่ทําอะไรลึกขึ้นมั้ยยัวกูตําพี่รอเปลี่ยนแกดาเมเมซုံว่ะเลยตาแลยัวก็ถั่วตัวเลยพี่แลยัวมาไม่ได้จริงเนาะเอ้าจังยังงูตัดละพี่รอเจ้ามาจาบาลุกกูลุกพี่รอบัวมายัดติณีแกดาเฮ้อะสุอะพี่โทษอะไรอย่าให้ตุ่ยนี่ดาบ่ตุ่ยดาบ่ถ้าเป็นแม่กูไอ้ดุขะนี่กันเนี่ยหลุดตัวไปหลุดเลยตาเนี่ยตุ้ยหลุดโอ้งาตาลีเนี่ยเปียตุ้ยหลุดโอ้งาตาลีอ่ะกูตะเลขึ้นนี่ดิกูเปียโหลเบยอ่ะตีอ่ะล่ะอะไรได้ทาเบยอ่ะเบยอ่ะเบยเนี่ยมาทาเนี่ยบลูด้วยจ๋าล่ะมาทาเมษีเตียกก็เลิกซะไปโหลไอ้เลิกซาตัยสงสารมีတော့မင်းဖေကိုမှတ်ထားမင်းရှိချင်ပို့ခဲ့တာပေါ့ပြီးတော့မင်းတို့သားဖားညကိုလည်းစုံပေးခြင်းလို့ဒီပွဲလေးကိုမှတ်ထားစီစဉ်ပေးခဲ့တာဘာသာတိုင်းတော့ဘာသာရဲ့အဖေကိုအတွေ့ရောက်ပြန်ရှာပြီလို့လေဖတ်တော့ကျွန်တော်အရင်ကျေးဇူးတင်တယ်ဒီလားနေရောမပြီးသေးဘူးမင်းနဲ့ညီမလေးပန်းနှုတ်ရဲ့ဘဝရှိရေးကိုအဆင်ပြေဖို့အတွက်အစီအစဉ်တွေအများကြီးရှိသေးတယ်ဒါပေမဲ့အဲ့ဒီအစီအစဉ်မှာမင်းကိုယ်ပါမှဖြစ်မှာနော်ไอ้แกมาชื่อเนี่ยตอกขอไล่อ่ะเจียเจียเปตุยเลยโดจาดีบ่เอ๊ะวยนี่แล้วนี่ชื่อมาเว้ยตุยอ่ะเว้ยคอมมูนิตี้ชื่อซะบ่ตุยอ่ะนี่พอละครับอ่ะจนเอามัมมัททาขอค้านได้รู้ป่ะมัมมัททาดีนี่ไอ้เตยเฉยมาเจญญาเสียเคสอะไรตะคู่ชื่อรู้เด้ตัวบ่าวเจญญาอูมาอ่ะบ่าวรู้ไปอ่ะအဲ့တော့ကျွန်တော်လည်းမပြောတတ်ဘူးကိုတရားရယ်ဧည့်သည်တွေအရှိမမမထားကျင်ညာတဲ့အချိန်ကိုတရားကိုပါသူ့ရဲ့ဘေးမှာအတူတူရှိနေစေချင်တယ်တဲ့ဟဲ့ကိုတရားလိုက်ပါလားမလိုက်ဘူးလားမိမခွန်မလိုက်ဖက်နေရတယ်လူဘာမှရှိလို့လဲဒါပဲပေါ့ဗျာဟုတ်လားဟုတ်ပါရဲ့ကြောက်တာလိုက်ရမှာခုလိုကျမရဲ့မွေးနေ့ပွဲလေးမှာစဲအောင်လာကြတဲ့မိစေပေါင်းတင်များအားလုံးမကျေးဇူးများကြီးတင်ပါတယ်။ကျမရဲ့မွေးနေ့ပွဲမှာကျမချင်ညာစရာလူလူခုရှိပါတယ်။ပထမတစ်ခုကတော့ကျမတို့အိမ်အောင်တက်စင်းနဲ့မှာကိုတိဟကျော်စွာအလိုချင်ဆုံးလက်ဆောင်တစ်ခုကိုကျမကိုကိုပေးมาဖြစ်ပါတယ်။နောက်တစ်ခုကတော့
จม้าบัวมาอภิชินสงสรรณาโอ้กูว่าจม้าโอ้เปลี่ยนมีใจยอกแกยะเมย์ဆိုတဲ့ကလေးကိုတေးတက်နေရှိမှာဘယ်ရမှာဖြစ်ပါလဲဘယ်လဲကိုကိုထားတယ်ကွာလင်းမြောင်းကြောင့်ဒါဒီပြောနေစရာမလိုပါဘူးကိုကိုကလည်းရောပြီးမှာကဲကိုကိုဘာလဲဆောက်ပြီးจม้ากูတရားကြော်စွာအလူချင်းဆုံးပေးမယ်လက်ဆောင်อ่ะจม้าတို့အိမ်အောင်တက်ဆဲနှစ်မှာကိုတရားကြော်စွာရဲ့ပထမဦးဆုံးရှင်တွေ့လို့ จม้าอกูเลยท่าล่ะဖြစ်ပါတယ်ဟုတ်ပါပြီရှင်ဆောရီဆောရီအခုจม้าจม้าဘွားမှာအဖြစ်ချင်းဆုံးဆန္ဒကိုကိုကလည်းရောပြီမယ်ဆိုတော့จม้าအဖြစ်ချင်းဆုံးဆန္ဒကနှစ်ပေါင်းမြောက်များစွာတစ္ဆာရှိရှိနဲ့ချစ်လာကြရဲ့ချစ်သူနှစ်ဦးကို ကိုတီဟာကြော်စွာကိုတိုင်ကလက်ထပ်ပေးဖို့ပဲဖြစ်ပါတယ်။သူတို့နှစ်ယောက်ကတော့ကျမရဲ့ညီမလေးတန်းနုနဲ့ကျမရဲ့မောင်မင်းညုံလာပဲဖြစ်ပါတယ်ရှင်။ကိုကလည်းကိုကလည်းပေးထားတယ်လေလူတွေအများကြီးရှိမှာ။ပြီးတော့ပေးတော့ပေါ့ကွာဒါမျိုးလေထားတိတိရတယ်ကွာ။ကိုကလည်းလေသဘောမတူတာလည်းမဟုတ်ပဲနဲ့ กูเหยถ้าลูกกลิ้งมวยล่ะรู้สิถ้าลูกกลิ้งตรุเนี่ยก็วายทิ้งไปอ่ะมั้ยเลยเฟี้ยอ่ะแหละถ้าลูกเปียตรุตรุก็เลยเปียวว่าสิเฮ้ยเนี่ยมีอะหยังกั่นกองตัวเลยกว่ามาอะหยังเปียวซ้องเฉยมาตูดีกระดิ่อยู่ตองเนี่ยด้วยเจ๋อเลยเฮ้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 ยเฮ